Ham sẽ bảo vụt. Thế anh mà là. Hopi cha lại mình nó. Cha lại còn mình đó. Mà khai khai đi lại. Không hẳn là mình đi đâu còn này, tại ngã băng là mình đi còn này thôi thôi chứ là không còn này gì chứ. Thế rồi lúc bây giờ tôi chưa mang nhau tôi là chưa có. Vì mình là miêu rồi chứ. Con xe lưng. Xe lưng. Từ lúc ngã ra tạm phán nào có cái chỗ từ lâu người đến lúc mà tìm không ăn có khuya đi đến té mà nào này giờ cũng là gai ra rồi bên kia ăn chi nữa kêu mày kia ừ bây giờ là bây giờ nhà cha rồi cái đó bị mang lô mẹ thêm nó không có mà không biết chứ cha là chú huy ăn ở đây chú có rồi nên bị mang này rồi đi ăn mà cái nhà là mình đang gặp má gì nữa sao dạ cháu cho gì rồi đi rồi rồi sau giờ lý này nhớ đi về trên này nhớ ra lý này rồi có ha du vật gì vậy nào à du có công việc gì nào không đi công việc gì thế nào không đi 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 ủy ban của bà luôn nói lên đấy, ấy là lý do của bà luôn mà đấy, ủy ban của nó nói lên đấy, là nói tu nói lên là lý của tiệm nhà mà vợ, tiệm nhà đấy khả mà tu nói lên là lưỡi chân nó lưỡi này, ô, mà như thế mà như vậy, cái đó luôn lên, nãy luôn đâu luôn lão béo là vậy, mà như thế thì đó của ta là lão béo cha rồi, nó, ấy luôn nhiều luôn lưỡi đấy thì nó lại ở đó tu ấy thì thôi mà bảo tiêu luôn, sao nhiều luôn cho được tiền rồi, nó. Ai lu chỗ đó đi à bộ nhà, trời khi nào được vô thì khai nào à vậy nó. Chỗ đó à bảo lu đi chân nào, trời nó sửa khai cho rồi lại. Ê, người đó bồ đà phật à, mình đi lâu đã lâu. Thế cái đó khó nè, đó chả đó chả vì là chả vì phi mà lu là vậy. Tết đẹp mà mà đó, bữa mà đi vô này nào, cái gì thì u lu xây thêm mà tì lại bọn nó. Vô đó vô chả vào đấy, tụi nó vô thì à đi làm nhảy xí vào đấy. Nhảy xí mình thấy cái tết đẹp mà cái đó. Tí nè thà lùm xì đê u yá nó. Mà xì đê rò, ngá rò đi đê khá bió yên nó. Tà thà gà đi rò sâu nó bió rè, bió yên mà lù lè bè. Sâu bió yên mà lù đi kinh bió rà hà, vui bè kli bè bió rà nó. Vui bè xì nà rò a chú phía nè nó, bió rà rò xì rà bò nó. Mà nè lè bè thà gà bió rà lè bè, thà kè đáy xùy nó, nà yu vè lò xùy nó bí đò mè thì mà thế lù xì thè áo mì rà bià nó. Biểu lệ khá giáo lệ nên nai lâu gà rồi chả tỏa rồi bà nó nên nai lâu chả tỏa rồi xua gà rồi lệ biểu lệ xa khá khá nì biểu sát tỏa lưu xế à chỗ tùy lệ tí dì bù kào mà rồi thả lì lệ tí dì bù kào mà rồi nên lệ gà mình lưu chèm xế tỏa nó ế là cháu ngồi lụt kè mù yên biểu mà rồi mình nha xua lệ kà mẹ biểu ra bà nó kàn xua lệ tì kè xế tên nai em nhá dông lâu nè bí tỏa mà lụt lụt thiên nà bọn nó vui bè xua lưu xế ngà rồi phê đến nay mía sâu mà về tụi lại về đi đến mà mía cũng lột thêm bây giờ cô cho phim để ta biểu cái là phải bỏ nó để cho em bên ba biểu với anh xin nó bữa thứ mấy đến nay càng không biểu mẹ hậu nó thao thao đó xin xin này lý cụ này vậy sẽ cha chủ này ở chủ này ô càng không biểu mẹ thằng đâu giờ xin xem lý cụ này lý xin xem lý cụ này thế chẳng nhé chủ này thuê nó vui vẻ cố béo mẹ ta lý về gì cũng làm nó cho thuê à vui vẻ cố béo mẹ thôi là vui vẻ cái này lo béo mà đâu thôi cái này tao chào chào phụng lười phụng lười lo mới là bọn nó em mẹ cái này quay lâu chả ra nghe tôi đây là thì nhà này nó em là mà chắc này bu lu béo mà lu béo thì khác quá cả phía là đây là đi ra các quán cũ châu la đâu mà béo má luôn mà châu la anh lại bảy lô lô vì đi ra các quán cà phê ông béo mà lẹ nó ấy rồi để cha ra các quán cái gì lẹ về
ဒါတိတဲ့နဲ့ဟာတိတ်ကိုတိတဲ့နဲ့ဟာဆိုပြီးတော့ပြောပါလားပြောရတာဗျာနော်ပြပါပြီအဲလို့ဆိုတော့ဒါလည်းနှစ်နာရီခွဲကြော်ကြတော့တော့ကြာသွားတယ်လို့ဆိုတဲ့ခါကျဟောဒါလည်းကြာလွန်းသွားတယ်လို့ပြောရမှာဗျာနော်ဒါပေမဲ့အဓိကပြောတာကတော့ဝိပက်ပဲပြောတာနော်အမနေ့တုန်းကပြောတာအဓိကပြောတာကတော့ကံပဲပြပါပြီတခုလေးပြောတာဗျာဘယ်တော့မှအဲလို့မပြောဘူးဗျာနော်ပြပါပြီအခုလောက်တော့ငါလည်းအတက်ကလည်းကြီးလာပြီဟာလို့တို့ကလည်းပဲပြူပြူပြဲပြဲကလေးနဲ့ကိုဟောရီကန်ဆိုတာကိုဘယ်လိုပြောလိုက်ပြောလိုက်အေးရနှုတ်မိမိအဲဒါပြောနိုင်နေရမယ်ပေါ့နော်ကိုကိုရဲ့အဖြစ်အပျက်ကိုသိတာအထိကိုသူဒီကံကိုသိရမယ်ပေါ့ဗျာအဲအဲဒီလိုမျိုးလိုဖြစ်တဲ့အတွက်ကံကိုလည်းပြောမယ်ဝိဘက်ကိုလည်းပဲတရက်ကိုပြောမယ်ဟုတ်တယ်နော်ဒီကနေ့ပေါ့နော်မနေ့ပြန်ကဆိုရင်တော့ဝိဘက်ကိုမဟုတ်တော့ပဲနဲ့ကိလေသာကိုပြောမယ်ဒါလိုဖြစ်လာပေါ့နော်ဟုတ်လို့ဆိုတော့ဝတ်သုံးပါပဲမဟုတ်လားဝတ်သုံးပါဆိုတာကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဒီသုံးခုကိုဝတ်သုံးပါခေါ်တာเนาะကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဒီသုံးခုကိုတန္တရာရဲ့ထောက်သုံးခုလို့ဆိုပြောတာเนาะဟုတ်ပါပြီကျွတ်ငယ်ငယ်တုန်းကလေးကကလေးလေးတုန်းကလေးကကျွတ်ဘုရားရှိခိုးတင်တဲ့အခါဘုရားရှိခိုးစာကြက်တဲ့အခါမှာသောဘဂဝါဣတိပိအရဟံမဲဆိုကြပါတော့သောဘဂဝါဣတိပိအရဟံကိုသောဘဂဝါထိုမြတ်စွာဘုရားသခင်သည်တဲ့ဣတိပိဣမိနာသကာရဏေနဆိုတော့ဩဒီလိုအကြောင်းကြောင်းဘယ်လိုအကြောင်းလဲလို့ဆိုတော့တန္တရာစက်ရဲ့အကန့်နေကိုချိုးဖြတ်တတ်တဲ့တတိကြောင်းညွတ်တို့ဖျားတန္တရာစက်ရဲ့တန္တရာစက်မှာအကန့်ရှိမှလည်းမသိပါဘူးရှေးခါတော့ဟုတ်နော်ပြန်ပါလေတန္တရာစက်ဆိုတာရလဲနေတယ်အဲ့ဒီတန္တရာစက်လဲနေတာမှာအကန့်နေရှိတယ်ဗောအကန့်နေရှိတယ်ဆိုတာအဲခင်ဗျားတို့နားလဲသွားပြရတော့ဆိုတော့အဲလဲဘိန်းတဘိန်းဆိုရင်လဲထောက်တွေကိုအကန့်နေလို့ပြောကြပါဆိုနော်မှန်ပါအဲစဘိန်းတဘိန်းဆိုလို့ရှိရင်စဘေးရဲ့ပဲလို့ပြောလို့စပုတ်တရားစပုတ်တရားအကန့်နေပဲဗောနော်မော်တော်ဆိုင်ကယ်တစ်စီးရဲ့ဘိန်းဆိုလို့ရှိရင်ကတော့တောက်ပဲနဲ့ထောက်လောက်ပါလဲမသိဘူးရှိရနော်၄၅၆ထောက်လောက်ရှိတာမသိဘူးနော်မှန်ပါအဲအဲ့လိုမျိုးလို့ဆိုတာအကန့်နေဗျာနော်အကန့်ဆိုတာဒီတောက်ကိုအဲဒီဘိန်းကိုလဲနိုင်ဖို့ရအတွက်ဒါထောက်ကူထားတဲ့အရာ၄ခုကိုအကံလေးခုလို့ပြောတာပါတော့เนาะမှန်ပါဗျာအခုကျွတ်တို့တန္တရာဆက်ကတော့အကံဘယ်နှခုရှိလို့ဆိုတော့၃ခုရှိတယ်ပြောတော့เนาะ၃ခုရှိမှလည်းရှေးခါမရှိပါဘူးတန္တရာဆက်အကံတို့ကိုချိုးဖြက်တတ်တဲ့အဲချိုးဖြက်တတ်တာကြောင့်အရဟံအရဟံပြောတယ်အရဟံဆိုတာရဲ့ယဟန္တာဗျာเนาะမှန်ပါဗျာအဲယဟန္တာပြောလို့တည်းဆိုရင်တန္တရာဆက်အကံတွေကိုချိုးဖြက်ပါတယ်ဗျာမှန်ပါဩဒါဆိုရင်တော့ကျွတ်တို့ဖြင့်ရှေးခါကပါဇက်နှစ်သာပြောတတ်တာတန္တရာစက်အကန့်တွေကိုချိုးဖြတ်နိုင်မှရဟန္တာဖြစ်မှာလို့မသိပါဘူးဗျာဟုတ်နော်များတို့လည်းအဲ့ဒါလိုပဲຢາဘူးကောင်းຢາဘူးမှာပါဗျာနော်အဲຢາဘူးလည်းပဲဒါခင်ဗျားတို့လည်းပဲတန္တရာစက်အကန့်ရှိမှလည်းမသိဘူးဗျာတန္တရာစက်ဆိုတာလည်းကောင်းကောင်းမသိဘူးဗျာရဟန္တာဖြစ်တယ်ဆိုတာအဲ့တန္တရာစက်ရဲ့အကန့်တွေကိုချိုးဖြတ်နိုင်မှအဲ့တန္တရာစက်ကြီးပြတ်သွားမှာဟုတ်လားဗျာအဲ့တန္တရာစက်ကြီးပြတ်သွားမှရဟန္တာကဖြစ်မှာဟုတ်ဗျာနော်အဲ့တော့အခုကြတော့တရားသိနေပြီလို့ဆိုရကြအဲ့ဒါကိုသိတော့တာပေါ့နော်မှန်ပါအဲ့တော့တန္တရာစက်ရဲ့အကန့်နေဖြစ်တယ်ဝတ်သုံးပါပေါ့နော်ကိလေသာဝုကလည်းတန္တရာစက်ရဲ့အကန့်တစ်ခုကာမဝုကလည်းတန္တရာစက်ရဲ့အကန့်တစ်ခုဝိပါကဝုကလည်းပဲတန္တရာစက်ရဲ့အကန့်တစ်ခုဒီသုံးခုကိုညွတ်ရကောင်းကောင်းချိုးဖြတ်ကြမှာမဟုတ်လားမှန်ပါဘာလို့ဆိုတော့ခင်ဗျားတို့လည်းပဲဘုရားဖရာရဲ့ပိဋကတ်လုတ်နေတဲ့သူတွေနော်မှန်ပါဘုရားဖရာရဲ့ပိဋကတ်လုတ်နေတယ်လို့ဆိုတာဒါရှိရကျုပ်တို့ရဲ့အဖေတွေအမေတွေအဖိုးတွေအဖွားတွေအဘိဓိပင်နေစီအထိပါပဲဗျာနော်တင်ပါအဲဘုရားဘာသာဘုရားရဲ့ပိဋကလှုပ်လာခဲ့ကြတဲ့သူတွေပဲဗျာနော်လှုပ်လာခဲ့ကြတဲ့သူတွေဖြစ်ပေမဲ့လို့လေတန္တရာဆက်လည်းပဲလူထဲမှာဖြစ်နေလို့မသိဘူးဗျာအဲ့ဒီတန္တရာဆက်ကလည်းဘယ်လိုအကန့်နေရှိတယ်ဆိုတာလည်းမသိဘူးဗျာကျုပ်တို့တရားရအောင်တဲ့ဆိုရင်အဲ့ဒီတန္တရာဆက်ရဲ့အကန့်နေကိုချိုးအောင်မာလို့ဆိုတာလည်းမသိဘူးဗျာဟုတ်နော်အဲ့တန္တရာဆက်ရဲ့အကန့်နေကိုချိုးနိုင်မှကျုပ်တို့ကလည်းပဲအရဟဖြစ်မှာမဟုတ်လားအရဟဆိုအဲကင်းသွားတာကိုဟုတ်နော်အရဟခေါ်တာပဲနော်ကင်းသွားတယ်ဆိုတန္တရာနဲ့ကင်းသွားတာတန္တရာမလဲတော့တာအဲ့ဒါကိုကျွတ်ကနေပြီးတော့ရဟန္တာဖြစ်တယ်လို့ပြောတာနော်ဟောရဟန္တာဖြစ်တယ်ဆိုတာဘယ်သူရဟန္တာဖြစ်တဲ့ဘယ်တော့ရဟန္တာဖြစ်တဲ့အစရှိတွေအဲ့လိုပြောကြတယ်တရားထုတ်တဲ့သူတွေလည်းပဲအတော်များများငါရဟန္တာဖြစ်ပါပြီငါရဟန္တာဖြစ်ပါပြီနဲ့ထင်ကြတဲ့လူလည်းပြည့်လို့ပြန်နော်ကဲမင်းရဟန္တာဖြစ်ပြီဆိုရင်မင်းတန်တရာဆက်တွေကိုမင်းချိုးဖြတ်ပြီးမလားလို့ကျွတ်ကမေးလိုက်လို့ရှင့်တန်တရာဆက်တော့သူသိမှာမဟုတ်ဘူးပြန်နော်ကဲတန်တရာဆက်က
အကန့်နေရာဘယ်နှခုရှိတာတုံးလို့မေးလဲဒါလည်းသိမှာမဟုတ်ဘူးဗျာနော်အဲ့ဘယ်လိုလုပ်ရဟန္တာဖြစ်မှာလဲဗျာနော်ရဟန္တာဆိုတာတကယ်တန်ဆရာဆက်ရဲ့အကန့်နေကိုချိုးဖြတ်နိုင်မှအရဟံမြည်တော်မူ၏နဲ့ဒါလိုပြောရမလားအရဟံဆိုတာရဟန္တာပြောတာပဲရုတ်တုဘုရားဒါတရားနာပဲဗျာနော်မှန်ပါဗျာရုတ်တုဘုရားကတော့အစဆုံးသူ့ဘာသာသူသိတဲ့ရဟန္တာဖြစ်တဲ့အတွက်သူ့ကိုဗုဒ္ဓလို့နာမည်ကတော့ထည့်တာပေါ့နော်တကယ်တော့ဗုဒ္ဓဆိုတာကတော့ဘာတိလို့လဲဆိုတမာတရားကိုသိသွားလို့မဟုတ်လို့ဗုဒ္ဓလို့ထည့်တာနော်တရားရဲ့ဂုဏ်ကြီးတွေဆိုလို့ရှိရင်အိဗယ်တကယ်ကိုမကောက်နိုင်ဘူးလို့ပြောကြဆိုတရားမသိရဲဘယ်တော့ကောက်နိုင်ဘူးဗျာနော်အဲ့တော့ကျုပ်တို့တရားသိလာတဲ့ခါကျတော့ဗုဒ္ဓရဲ့ဂုဏ်ကြီးတွေဆိုတာလည်းဒါတွေပဲလို့လို့သိသွားတာပေါ့နော်အခုလည်းနဲ့အရဟဆိုတာလည်းပဲတကယ်တော့ရဟန္တာပြောတာကျုပ်တို့ဗျာရဟန္တာဆိုတာလည်းပဲတကယ်ကျော်ရဟန်းပါပဲဗျာနော်မှန်ပါဘူးအဲခင်ဗျားတို့လည်းဒါလေးကြုံလို့ပြောအောင်မယ်ဆိုရင်ဒါကြရုံဘုန်းကြီးတွေကိုယဟန်နေလို့မသိဘူးလားနော်သိပါဗျာယဟန်နေဆိုတာဘာတွေလို့ဆိုရင်ယဟန်နေဆိုတာအရဟတွေလို့ပြောတာဗျာနော်အဲသူတို့ကတော့တရားစက်တော်သိရလားဗျာသိပါဘူးသူတွေတော့လေသူတို့နဲ့သူတို့ရဲ့နာမည်နဲ့သူတို့နဲ့ရောလိုက်ခဲ့လားလိုက်ပါဘူးဗျာလိုက်ဘူးဗျာနော်အဲသူကတကယ်ကြတော့အရဟကိုအရဟံလို့တည်းပြောတာပေါ့နော်အရဟံကိုအဲတပြေးတပြေးနဲ့စကားတွေကပြောင်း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 လာတဲ့ခါကျအရဟံကိုအာပြောက်တာအရဟံလို့ဖြစ်တာအရဟံကိုတော့မှအဲဒါလည်းပဲဗမာရှာမလို့ချင်ဘူးလေဒါတော့သေးရှာမလို့ချင်တော့ရဟံကိုယဟံလို့ဖြစ်တာနော်ဩယဟံနေပြီးတော့ယဟံလို့ဖြစ်သွားပါဗျာနော်ယဟံလို့ကုသနှလုံးပေါက်ကတည်းကထပ်ပြီးတော့တူလာသေးတာじゃเนาะဒါကတော့ကာလတွေကရွှေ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 ရှားလာပြီလို့ဆိုတဲ့ခါကျတော့စကားရဲ့အတားတွေကလည်းတရားနဲ့တရားတော့အဲ့လိုမတူချင်မတူကြတာမဟုတ်လားမှန်ပါပြီအဲ့လိုပဲတစ်ချိန်နဲ့တစ်ချိန်ကလည်းမတူကြတာပေါ့เนาะအဲ့တော့ဒီရန်ဆိုတဲ့ဟာဘယ်ခေါ်တော့ဟောပြရမယ်ဆိုရင်အဲကျုပ်တို့ဒီနောက်ကျတော့လည်းရဟန်းလုံးခေါ်တော့ဗျဘုန်းကြီးလို့ခေါ်တာမဟုတ်လားမှန်ပါပြီဘုန်းကြီးဆိုတာဘာတုံးလို့ဆိုရင်တော့အဲသူ့ရဲ့မိဖုရားတွေကနေပြီးတော့သူတို့ရဲ့ယောက်ျားဖြစ်တဲ့ရှင်မင်းကိုဘုန်းကြီးဘုန်းကြီးနဲ့ခေါ်တာကဲဒီဘုန်းကြီးတွေကဗျာအဲ့ဒီအရာတို့ယူကြတာဗျာဟုတ်လားနော်တကယ်ဘုန်းကြီးမဟုတ်ဘုန်းကြီးဆိုတာကဒီဘာသာရေးနာမည်မဟုတ်ဘူးဟုတ်တယ်လူတွေကအဲမိဖုရားတွေကသူတို့ယောက်ျားကိုဘုန်းတော်ကြီးဗျာဟောဒီလိုပြောတာမဟုတ်လားသူတို့ယောက်ျားကိုပြောရင်ပေါ့နော်ဘုန်းတော်ကြီးဗျာဆိုတော့မဲကျွတ်တော့လေဘုန်းတော်ကြီးလှုပ်နေကြတာရောက်တော့လာတော့ကျွတ်တော့လေဟာဘုန်းတော်ကြီးဖះဘယ်တော့မလို့ထုံလို့ပါဆိုတော့ဟုတ်တယ်မလားတော့တကယ်တော့တကယ်အခေါ်ကကျွတ်တို့ရှိရတော့ဘာဒီလိုခေါ်တာမဟုတ်ပါဘူးဗျဟိုဘက်ပါလဲဗကာကိုရောက်လာတဲ့ဘုန်းကြီးကိုဘာဘုန်းကြီးလို့ခေါ်တာရှင်းရတာရှင်းရရှင်းရလဲတကယ်ကြတော့လည်းမဟုတ်ဘူးအရှင်အရဟံဆိုတဲ့ဟာသူ့ဘက်မဟုတ်ဘူးရနော်အဲအရှင်ဓမ္မတတိပေါ့နော်အဲဥဒ္ဓမတတိကိုခေါ်ကြတာအရဟံလို့ခေါ်ကြတာပေါ့နော်အရဟံလို့ခေါ်ကြတာဆိုရင်ခေါ်ကြတော့သူ့လည်းရှင်အရဟံလို့ပဲသိကြတာမဟုတ်လားမွန်နေကဘုန်းကြီးကိုအရဟံလို့ခေါ်တော့ရှိသေးတယ်ဒီလိုပြောမှာပေါ့နော်တကယ်တော့ယဟန်ပါပဲရနော်အဲ့ယဟန်ဆိုတဲ့နာမည်ကမွန်နေကြီးကနေရလာတယ်ဟာလို့ပြောကြတယ်မွန်နေကတော့ဘယ်ကရတာတုံးတစ်ခါထပ်မေးမယ်ရနော်မွန်နေကဘယ်ကရတာတုံးလို့ဆိုတဲ့ခါကျခုဟိုတော့ပေါ့ဗျာဟိုအိန္ဒိယရဲ့တောင်ပြားပေါ့နော်အဲ့အိန္ဒိယရဲ့တောင်ပြားမှာအခုဘယ်သူတဲ့ပြည်တဲ့ဥအေးတို့ရဲ့ဖွေမျိုးတွေရှိတယ်ဆိုတဲ့ပြည်နယ်တစ်ခုရှိတယ်ဗျာနော်အဲ့ဘီနေရမဟာရနေဒီဘက်ဘရနမှာတော့အိန္ဒိယထဲမှာတော့အကြီးဆုံးပြည်နယ်ကြီးလို့ပြောရမှာပါပဲလူတွေလည်းသိများတယ်သူ့ရဲ့တောင်ဘက်ကကတ်လို့ကတော့ဘယ်ရှိတယ်တိရိလင်္ကာရှိတယ်တိရိလင်္ကာနဲ့ကတော့မိုင်၄၀လောက်ပဲရေရေလက်ကြားလေးချားမယ်နဲ့တူပါတယ်ဗျာနော်အဲ့တော့သူတို့အဲ့ဒီကလူတွေအဲ့ဒီတိရိလင်္ကာကိုသွားပြီးတော့နေကြတာလည်းပဲရခိုင်တော့မနေဘူးလို့ပြောကြတော့เนาะတိရိလင်္ကာတွေကလည်းဟာဒီလူတွေတော့သူလက်ခံထားလို့မဖြစ်ဘူးဆိုပြီးတော့တောင်မှတိုက်တိုက်နေကြတာဆိုရင်အကြီးကျယ်တိုက်ကြတာเนาะတိရိလင်္ကာဖြစ်တဲ့လူတွေနဲ့အဲခုနကပြောခဲ့တဲ့ဟိုဦးအေးတို့လိုအမျိုးတွေကလူတွေပေါ့ဗျာအဲအဲ့ဒီဟာသူကတိရိလင်္ကာတားဒီအဲရဟန်းနေဦးဗျာเนาะရဟန်းနေဆိုတဲ့ကျဒီဘက်ကအဲ့ဒီပြည်နယ်ကလူတွေကလည်းအိန္ဒိယပြည်နယ်ကလူတွေကလည်းသူတို့အရဟံအရဟံနေမယ်ခေါ်တာဗျမှန်ပါဗျာဟုတ်နော်အဲ့ဒီပြည်နယ်ကနေပြီးတော့တခါဒီဘက်ကိုတိုးလာတာတည်းကမွန်နေဖြစ်လာ
ဝင်ရလဲအိန္ဒိယနေပြောက်လာတော့နော်အဲ့တော့သူတို့ကလည်းပဲပြောတော့အရဟံပဲခေါ်တာပဲဗျာနော်အဲ့တော့အရဟံဆိုတာကဒါအရဟံကိုပြောတာပဲအရဟံဆိုတာကတော့ယဟန္တာပေါ့ဗျာအထိပ္ပယ်တော့အဲအဲ့လိုမျိုးလို့ပြောလို့လာနော်တကယ်ကြတော့အဲ့ဒါလည်းပဲတကယ်တော့နာမည်ပါပဲဗျာနော်တကယ်ပဲသူကနေပြီးတော့ယဟန္တာဖြစ်လို့မဟုတ်တော့ဟုတ်ဘူးယဟန္တာဖြစ်မှုဒီကိုဥတည်နေတာဖြစ်တဲ့အတွက်သူတို့လည်းအရဟံကိုခေါ်ကြတာเนาะအဲ့တော့ဒီဘက်ကဘင်္ဂလားဒေ့တို့ဘာလို့ဆိုရဟာရီကလည်းပဲဘာပြင်းနေစက်နေဟုတ်လားဗျာစက်နေသူတို့ကလည်းပဲဘုန်းကြီးကိုဆိုလို့ရှိရင်အရဟံလို့ပဲခေါ်တာကเนาะဒါတော့ဆိုရဲမှာကျုပ်ရေးစိတ်ထောင်နေဒီမှာနေရတဲ့ခါကျတော့အဲ့ဒီဘက်ကကလားတွေပါတယ်လေတွေ့ရတာပေါ့เนาะအဲ့ဒီကလားတွေကလည်းအရဟံလို့ပဲခေါ်တာပဲเนาะအဲ့လိုဆိုတော့အခုကကြတော့ကျုပ်တို့ဘာပြေးလေးရောက်တဲ့ကြအရဟံလို့မဟုတ်တော့ဘူးနဲ့ယဟန်လို့ဖြစ်သွားပြီပေါ့เนาะအဲ့ယဟန်လို့ဖြစ်သွားတယ်ဆိုတာတကယ်တော့ဒါဟာအရဟံဖြစ်ဖို့ရံအတွက်ဥဒေချက်ရှိလို့မို့ဒါယဟန်လို့ခေါ်တာเนาะမှန်ပါလေသူတို့ကတော့မသေးမချင်းကတော့ဒီတရားပဲသူတို့ကဟောပြောနေရမှာလို့ဆိုဒီတရားပဲသူတို့ကနေပြီးတော့စီးပူးနေရမှာဆိုတော့တကယ်လည်းဖြစ်မှာပေါ့เนาะအရဟံလည်းပဲတကယ်လို့ဒါမလွဲခဲ့ရင်ဟုတ်เนาะဘုရားဟောတဲ့တရားကနေပြီးတော့တရားလွဲပြီးမသွားခဲ့ရင်ဖြစ်မှာပေါ့သူတို့အရဟံဖြစ်မှာပဲအရဟံလို့ခေါ်တဲ့အတိုင်းကျုပ်တို့ဘုရားရဲ့ဂုဏ်ကြီးတော်မှာပထမဆုံးဂုဏ်ကြီးအရဟံဂုဏ်ကြီးပဲမဟုတ်လားမှန်ပါဗျာယဟန်မေတို့လည်းဟုတ်နော်အဲအဲ့လိုမျိုးလို့ဆိုတော့အဲကျုပ်တို့ရဲ့ဒီအဲ့ဒီဘုန်းကြီးတွေရဲ့တပည့်တွေရာရောဘာအတိရဖို့ရာအတွက်ဘုန်းကြီးတွေကိုဒါတပည့်ခန္ဓာလဲဘုန်းကြီးတွေကိုဆုံးကွနေတင်ငန်းနေကြောင်းနေနဲ့ပြုစုတာလဲပေါ့သူတို့လည်းအရဟံဖြစ်ဖို့ပဲဗျာနော်မှန်ပါဗျာအဲ့တော့အရဟံဖြစ်ဖို့အတွက်ဆိုရင်တော့ဒါတကယ်ပဲဗုဒ္ဓရဲ့တပည့်ဖြစ်တဲ့ဘုန်းကြီးတွေရဲ့ဗုဒ္ဓရဲ့တပည့်တွေရဲ့ဘုန်းကြီးတွေဇာနေရတဲ့တရားယူနေကြတဲ့တရားဓမ္မတွေရဲ့အဲအဲ့ဒါတွေဟာတကယ်ကြတော့ဥဒေချက်ကဘာရှိလဲဆိုတော့အရဟံမဲမဟုတ်လားအကုန်လုံးအရဟံဖြစ်ဖို့အတွက်ဆိုတော့ဒါခင်ဗျားတို့လည်းပဲအရဟံဖြစ်ဖို့အတွက်ပဲဥဒေရတာပဲပေါ့နော်မှန်ပါဗျာဥဒေကြလို့ပဲတရားထုတ်တဲ့သူတွေကသူတော့ရဟန္တာဖြစ်ပြီဆိုတာမျိုးပြောတာရှိတယ်မဟုတ်လားဗျာရှိပါလားဗျာကျူစောစောတော့မင်းကမှနေတော့မြင့်ငယ်ကိုတောက်တာပြီးတော့တလတစ်ချိန်တစ်ချိန်ပထမတလရဲ့ပထမဆုံးတနင်းတနင်းလာရက်လာတနင်းကနေရက်လာမှမှတ်မိတော့ဘူးဗျာသွားပြီးတရားဟောရတယ်တရက်ပေါ့နော်အဲသွားတရားဟောရတယ်ဆိုလို့ရှိရဲ့အဲ့လိုအဒကမတယောက်တွေ့တယ်ဒကမတယောက်ကဥအေးတို့ရွာရဲ့တောင်သားကရွာလို့ထင်တယ်အဲ့ရွာဒကမပဲဗျာအဲ့ဒကမကယူသွားတာဗျာယူသွားတာလို့ဆိုတာတကယ်ယူသွားတာလည်းမဟုတ်ဘူးအဲသူစိတ်ကတော့ပြန်မှန်ပုံပုံမှန်မရှိတော့ဘူးသူကဘာဖြစ်တော့ထလဲသူရန်တာဖြစ်ပြီလို့ကဲအဲ့လိုပြောတာနော်သူရန်တာဖြစ်ပြီလို့ပြောတဲ့ခါကျသူယောက်ျားလည်းဘယ်လိုလုပ်ရလဲညာလို့လုပ်ရတာလည်းရှိတာပေါ့နော်သူကလည်းပဲဘာလုပ်ချင်တယ်ညာလုပ်ချင်တယ်ဆိုတာမျိုးလေးတွေနဲ့ဖြစ်တော့တာပေါ့နော်သူတရားထုတ်လို့ဖြစ်တာဗျတရားတွေကိုတရားထုတ်လိုက်တဲ့ခါကျတရားပေါက်သွားတာပေါ့ဗျာတရားပေါက်သွားတဲ့ခါကျတော့အာဘာမလုပ်နိုင်ဘူးဘာလဲဘာမလုပ်ဘာမလုပ်ချင်တာနဲ့ဆိုတာမျိုးတွေအကုန်လုံးဖြစ်တော့တာဗျာသူရဟန္တာဖြစ်နေပြီတဲ့နောက်ကြတော့သူလည်းယူသွားတာပါပဲဗျာနော်အဲ့ဒီကမှလည်းပေါ့ယူသွားတယ်လို့မထင်ဘူးကြီးကျုပ်တူတော်ခေါ်လာတယ်ကျုပ်ကိုတွေ့ပေးတာပေါ့ဗျာတွေ့ပြီးတော့ကျုပ်ကလည်းအာစကားတော့နည်းနည်းတော့ပြောလိုက်ရတာပေါ့နော်ပြောလိုက်ရပြီဘယ်လိုမှမရနိုင်ဘူးဆိုတာကျုပ်ကတိတာပေါ့နော်သူပေါက်သွားတာကမဟုတ်တဲ့ဟာစီပေါက်သွားတာဗျာဘုရားတရားစီမပေါက်ဘူးဗျာနော်ရှင်းပါလေအဖေတရားစီမပေါက်ဘူးလို့ဆိုရင်တော့ဘယ်သူလည်းပဲဘာဖြစ်မှလဲတရားပေါ့နော်မှန်ပါတကယ်တော့ဖះတရားစီပေါက်တယ်ဆိုရင်ဖះတရားစီလမ်းရှိရမှာမို့လားမှန်ပါဗျာဖះတရားလမ်းကဘာတုံးလို့မေးရင်လဲ तू မသိဘူးဖြစ်မှာနော်အဲအရိယမေကကအရိယဖြစ်ဖို့ရအတွက်လမ်းမဲမို့လားမေကဆိုတာလမ်းမဲနော်မှန်ပါဗျာလမ်းဆိုတာလမ်းပေးရဟာတွေကိုကြော်ဖြတ်ကြော်ဖြတ်ပြီးတော့သွားလို့မို့လို့တို့အဲ့ဒါကိုတတ်သွားတယ်လို့ဒီလိုခေါ်တာပေါ့ဗျာနော်ဒါကြောင့်လို့မေဃလို့ခေါ်တာတော့အဲ့ဒီမေဃဆိုတာအရိယမေဃဆိုတာကတော့ဒါဖျားသွားတဲ့လမ်းပဲမှန်ပါဗျာဖျားသွားတဲ့လမ်းဆိုတော့ဒါအရိယမေဃကတော့ဖျားသွားတဲ့လမ်းဆိုရင်တော့ဒါပြည့်နတ်ပြည့်သွားတဲ့လမ်းကဘာလမ်းတော့မြမပြည့်သွားတဲ့လမ်းကဘာလမ်းတော့ရှိမှာပဲမဟုတ်လားဗျာရှိပါဗျာငရဲပြည့်သွားတဲ့လမ်းကဘာလမ်းတော့ဆိုတာကျားလည်းသိတော့နေရောက်မယ်လို့ထင်ပါတယ်ငရဲပြည့်သွားပါဆိုရင်ကတော့ဘာမှရီလို့လို့ပေါ့နော်မကောင်းမှုတွေလုပ်တဲ့လူကိုငရဲပြည့်သွားတဲ့လမ်းလို့ပြောမှာမဟုတ်လားပြောပါဗျာအဲ့ဒါလည်းပဲလမ်းတောင်မထင်ကြဘူးရနော်အဲတိဋ္ဌာန်ဖြစ်ရောက်တယ်ဆိုတော့လေအဲ့ဒါလည်းလမ်းရှိတာပဲဗျာနော်တိဋ္ဌာန်ဘုံကိုသွားတဲ့လမ်းဟုတ်လားတိဋ္ဌာန်ဘုံသွားတဲ့သူကြောက်ပါဆိုဗျာအဲဘိဇာဖြစ်မဲ့လမ်းခင်ဗျားတို့ဒါသိပါပဲနော်ဘိဇာတာပဲဗျာနော်ဘိဇာတာကိုသူပွားများပြီးလေ့လာလိုက်ရဲ့
အပိစားဖြစ်တဲ့လာမယ်ဟုတ်တို့လားတကူဖြစ်တဲ့လာဆိုလည်းပဲသူလည်းဟိုလူဟာလေးနည်းနည်းလေးခိုးလိုက်ဒီလူဟာနည်းနည်းခိုးလိုက်တော့ကြာတကူကြီးဖြစ်သွားမှာမဟုတ်လားဗျာလမ်းရှိတယ်ဗျာဘယ်ဟာဖြစ်ဖြစ်လမ်းရှိတယ်နော်တကူခိုးတဲ့လူလည်းသူ့လမ်းနဲ့သူခိုးတာအဲ့လိုပဲဓမြတိုက်တဲ့လူလည်းသူ့လမ်းနဲ့သူတိုက်တာဟုတ်နော်အဲ့လိုပဲဗေဒင်ဟောတဲ့လူလည်းသူ့လမ်းနဲ့သူဟောတာဟုတ်တို့လားနော်အဲ့လိုပဲတခါတည်းတခြားဒီလုပ်ငန်းတွေကလမ်းနေပဲဗျာနော်မှန်ပါအဲ့လိုပဲသူတိဋ္ဌာန်ဇီကိုရောက်မယ်အဲပိဋ္ဌာဘုံဇီလည်းရောက်မယ်ဟုတ်နော်အတူတကယ်ဘုံလည်းရောက်မယ်ဟုတ်တယ်လားဒါတွေကသူလမ်းနေပဲဗျာနော်မှန်ပါဗျာသူလမ်းနေဆိုလို့ तू ကဘာလမ်းရှိလဲဆိုရင်တော့ तू လေ့ကျင့်တာသူကြောက်ဆိုအဲသူပိဋ္ဌာဘုံရောက်မယ်လို့ဆိုလို့ရှိရင်ပိဋ္ဌာဘုံရောက်မယ်ဆိုရင်ပိဋ္ဌာအကျင့်ကိုကျင့်တာဗျာနော်ပိဋ္ဌာအကျင့်ကျင့်တယ်ဆိုရင် तू ကဘယ်လိုကျင့်တယ်လဲလို့ဆိုရင်ဟော तू လည်းမရှိရှိချက်နဲ့ကျင့်တာပဲဗျာကျုပ်တို့ကကျုပ်တို့ဖះမဂ္ဂင်ရှိချက်ကိုမိစ္ဆာမဂ္ဂင်လို့ဆိုတာကိုထုတ်ပြီးမဟောခဲ့ဘူးเนาะတမ္မာမဂ္ဂင်ပဲဟောခဲ့တယ်တမ္မာမဂ္ဂင်မဟုတ်တဲ့လမ်းကတော့မိစ္ဆာမဂ္ဂင်ပဲမဟုတ်လားတမ္မာမဂ္ဂင်ကတော့အရိယာဖြစ်တာစီကိုရောက်တဲ့လမ်းဒါလည်းခင်ဗျားတို့အာနက်ပြန်ကြရဲ့เนาะဘာဖြစ်မလဲနက်ပြန်ကြရဲ့เนาะကိလေသာကိုဟောပဲเนาะအဲနောက်နေ့ကြရဲ့เนาะအရိယာမေခာကိုရောက်ပါကြเนาะဟုတ်အရိယာမေခင်ကိုဟောရမှာပေါ့เนาะအဲဒီတဲ့ဟိုနောက်ကြလို့ရှင်တော့လေဒါဟိုရေပေါ့เนาะဒုက္ခအရိယာတစ္ဆာကိုဟောရမယ်နောက်နေ့ရောက်လို့ရှင်တော့သမုဒိယအရိယာတစ္ဆာကိုဟောရမယ်နောက်နေ့ရရင်เนาะနိရောဓအရိယာတစ္ဆာကိုဟောရမယ်ဟုတ်တယ်လို့เนาะအစီအစဉ်အဲ့လိုစီစဉ်ထားခဲ့တာเนาะအဲ့လိုစီစဉ်ထားခဲ့တာဖြစ်တဲ့အတွက်လမ်းနေရာတော့ရှိတာပဲပေါ့အရိယဘက်ကမှအရိယလမ်းလို့ဒီလိုလေးဆိုတာမဟုတ်ဘူးနော်အဲဒိဋ္ဌံဖြစ်မဲ့လူလူတွေတော့ဒိဋ္ဌံလမ်းအဲလိုပဲပိဋ္ဌာဖြစ်မဲ့လူဆိုတော့ပိဋ္ဌာလမ်းအဲအရိယအဲ့လမ်းเนี่ยပါဆိုအကျင့်နေလေးကျင့်ရတဲ့ဟာကမဲ့တွေပဲဆိုလဲနော်အဲဒိဋ္ဌံရောက်တဲ့မဲ့လမ်းဟုတ်တယ်မလားနော်အပိဋ္ဌာဖြစ်မဲ့မဲ့လမ်းတကယ်တော့ပိဋ္ဌာဖြစ်မဲ့မဲ့လမ်းဆိုတော့မဲ့လို့ပြောလို့ဘူးများတော့တကယ်တော့ဒီနိဗ္ဗာန်ရောက်တဲ့အမဲ့လမ်းကြီးလို့ပဲဟိုလိုထင်လို့မရဘူးပြတော့ပါဗျာအဲ့ဗျာကျုပ်တို့ငယ်ငယ်တော့15နှစ်လောက်ပဲရှိသေးတော့မန္တလေးရောက်သားပါဟိုဘေးကဆရာတော်ကြီးကသုတ္တခံလာတယ်ဗျာဝေဘူးဆရာတော်ဆိုရောက်ဆရာလေပါဗျာအဲသုတ္တခံလာအိတော်ရတဲ့ရောက်တဲ့ခါကျရေစက်ချတာပေါ့သူသုခလို့ရတဲ့ဟာတွေကတော့ကာကြီးတိုက်သွားတာပေါ့တော့အဲ့ဒီတိုက်သွားပြီသူအဲ့ဒါကိုလာတဲ့ခါကျရေစက်ချတဲ့ခါကျတော့အဲအဲ့ဒီပုဂ္ဂိုလ်ကြီးဟာရတာလားဟောရတာလို့ကနာမည်ကြီးနေဗျာနော်ရတာလားလို့ဆိုတာဘယ်လိုမှမသိဘူးဗျာဒီလားကျုပ်တို့ခရဲကဆရာတော်ကြီးရပေါ့နော်ဘုသူတိုက်ကဆရာတော်ကြီးရအဲလူရတာဖြစ်လာလို့ဆိုတော့နောက်ကနေပြီးတော့ကြောက်လို့ကြီးနဲ့ထုကြည့်ပေါ်တယ်ဗျာအဲ့လိုပြောတယ်ဆိုရင်တော့ရတာဖြစ်တဲ့လူကကြောက်လို့ကြီးနဲ့ထုရင်တော့မှပဲသူမသိဘူးပေါ့ဗျာကဲအဲ့လိုဆိုတော့လေသူလည်းပဲမသိဘူးဟာလို့ကဘာလန်းလို့ကိုမသိဘူးလို့ဒီလိုပြောရပါဗျာเนาะမှန်ပါဗျာတော့တခါကျုပ်တို့ရဲ့အသားဆရာတော်ကြီးเนาะတာက900ရဲ့အကြီးချုပ်ဆရာတော်ကြီးအဲ့အကြီးချုပ်ဆရာတော်ရဲ့လက်ထောက်ဆရာတော်ကျုပ်ရဲ့ဆရာဖြစ်တယ်အဲ့ဒီဆရာတော်ကြီးကတော့သူကဘုရားမစိုးတိုက်တိုက်လို့သူကအုပ်ချုပ်ရတာဘုဘုံကြီးကတော့ဘီရင်လိုပေါ့နော်သူကအုပ်ချုပ်ရတာအဲ့တော့ကျုပ်တို့ဘီရင်လိုဖြစ်တဲ့ကျုပ်ရဲ့ဆရာတော်ကကျောသူเจ้าနေရာကိုသူကတော့ဗာပြောလို့ဆိုတော့ဟေးမဲရတယ်ဆိုတာမဲလော်လော်လေးမှတ်လို့ပါတယ်မိဘကြီးကြီးကိုတခါတော့ဘွားနေလှိမ့်ချတယ်ကောရိုဒုံကွမ်းဆိုပြီးတော့ဖြစ်သွားတယ်လို့လည်းအဲ့လိုဖြစ်တာဗျာအဲ့လိုဆိုခက်တာပဲဗျာနော်တကယ်တော့ဒိဋ္ဌာဖြစ်ရင်လည်းဝရုဒ္ဓကွမ်းနဲ့ဖြစ်လို့လာဗျာနော်ဒိဋ္ဌာလမ်းလျှောက်တော့လည်းဝရုဒ္ဓကွမ်းဖြစ်လို့လာဗျာနော်ဘာမှဝရုဒ္ဓကွမ်းနဲ့မဖြစ်ဘူးနော်လမ်းဆိုတာကဆိုကြပါစို့အတွေးပထမစဖြစ်တယ်ဟုတ်ပါအတွေးဖြစ်လို့မို့လို့တခါအမြင်ဖြစ်တယ်အဲ့ဒီအမြင်ဖြစ်လို့မို့လို့တခါထပ်ပြီးတော့ဝင်စားတာဖြစ်တယ်ဝိဇ္ဇာရာဖြစ်လို့မလို့တော့노ကြွ노ကြတာဖြစ်တယ်노ကြတာဖြစ်လို့ကိုသွားနေပြီးတော့ထကြွတာဖြစ်တယ်အဲအဲ့ဒါလေးလဲကြက်ထားရနေအောင်ကြက်ထားကြတော့မှန်ပါဗျာအဲ့လိုပဲအဲ့ဒီထကြွတာဖြစ်လို့မလို့နောက်ထပ်တစ်ခါတည်းအသက်ရှင်တာဖြစ်လာတယ်ရှင်သန်တာဖြစ်လာတယ်ပေါ့နော်အဲ့ဒီရှင်သန်တာဖြစ်လို့မလို့ပြုလုပ်တာဖြစ်လာတယ်အဲအဲ့ဒီပြုလုပ်တာကြောင့်မလို့နောက်ထပ်แกบาผิดแล้วก็ပြောสู่ได้แล้วผิดล่ะแล้วก็ชี้แจงไปหมดล่ะครับตื้อด่าเยมีนาเยวินซ่าด่าเยรู้จ้าด่าเยทักจ้าด่าทักจั่วด่าเยชินตันด่าเยหลุช้าด่าหลุช้าด่าเยပြောสู่ด่าเยที่แจชี้แจไปสิอ่ะเนาะต
ဒီကျေးရှိချက်ဟာမရှိချက်ပဲ။ပြမပါဗျာ။ဘာတခုခုဖြစ်ဖြစ်အဲ့ဒီရှိချက်ကိုဝင်တာပဲ။ပြမ။အဲ့တမလိုဝင်တော့ဒါအရိယာဖြစ်တာပဲ။အဲ့မိစ္ဆာလိုဝင်ပြီဆိုရင်တော့လည်းငရဲတွေမိတာတွေဒိဋ္ဌာန်တွေလူတွေကလေလူတွေနတ်တွေဖြစ်မှာပေါ့ဗျာ။မာတွေပေါ့ဗျာနော်။ပြမဆိုရင်လည်းပဲပြမဖြစ်ဖို့ရန်အတွက်တွေးခေါ်မယ်။ အဲ့တော့ဒီခါညင်မယ်အဝင်သားမယ်နူရမယ်ထားကြွမယ်ရှင်းသားမယ်လှုပ်ရှားမယ်ပြောဆိုမယ်ဒီရှိချက်ပဲနော်ပြန်ပါဗျာတူရတော့ဒါရဟောလည်းဖြစ်ဖို့အရိယာဘယ်မှာဖြစ်ဖို့အတွက်လမ်းပြန်ပါဗျာပြန်ပါဖြစ်ဖို့အတွက်လမ်းဆိုတော့ယူပါပြပါဖြစ်ချင်တယ်ဆိုရုပ်တွေလမ်းရုပ်လမ်းပေါ့ပြန်ပါဗျာအဲ့ဒီပါပြပါဖြစ်ချင်တယ်ဆိုရင်တော့ဘာမှမရှိတဲ့လမ်း အဲ့လိုနဲ့ကာမဒေဝဖြစ်ရှင်နေဆိုရင်တော့ကာမကုသိုလ်လမ်းဒါပဲဒီရှိချက်ပဲเนาะမှန်ပါဗျာဘယ်သူမှဒီရှိချက်ကိုကြော်ဖြတ်ပြီးတော့သွားလို့မရဘူးမှန်ပါဗျာဒီရှိချက်ကတော့အတော်တော့ရဘဲသွားသွားရောက်တယ်ဆိုလို့ရှိရင်ဒီရှိချက်ထဲကတော့ကြော်သွားလို့မရဘူးဒီရှိချက်ထဲကနေပဲနင်းပြီးတော့လေကရှိထစ်ရှိတယ်ဆိုလို့ရှိရင်ရှိထစ်လို့နင်းပြီးမှပဲရောက်တာပဲမဟုတ်လားမှန်ပါဗျာအဲ့လိုပဲဗျာเน
်ကဲဒါခုနပြောတဲ့ဒီကိုပြန်သွားကြပါလို့เนาะအပြင်ထွက်သွားစကားရှိပြရောပဲเนาะဒါကြီးတော့မရှိနေတော်သေးတာတော့ကြာလေးနိုင်ဆုံးနိုင်ရှိတယ်အဲ့ဒါရောပဲဆိုတော့ကျွတ်တို့ရဲ့ဒီဗုဒ္ဓဘာသာတွေဟာတကယ်ကြတော့အရိယာဖြစ်ဖို့ပဲမဟုတ်လားယန္တာဖြစ်ဖို့ပဲเนาะမှန်ပါဗျာယန္တာဖြစ်ဖို့ပဲလို့ဆိုတော့ခင်ဗျားတို့လည်းဗုဒ္ဓရဲ့ပိဋကလုပ်ပဲဆိုရင်တကယ်ကိုကြရလေယန္တာဖြစ်ဖို့ဖြစ်ရမှာပေါ့เนาะယန္တာဖြစ်ဖို့ဆိုလို့ချင်းကတော့ယန္တာဖြစ်ချင်တယ်ဆိုလို့ချင်းအဲတကရကနေလည်းဖြစ်ရမယ်အနာဂတ်နေလည်းဖြစ်ရမယ်သောတာပန်နေလည်းဖြစ်ရမယ်เนาะကြည့်သောတာပန်နေလည်းဖြစ်တယ်ဆိုရင်ဘာနေဖြစ်မှာလဲဆိုတော့ဒီတတရားလဲတာကိုသိရလိမ့်မယ်ဗျာတမဟုတ်လို့တတရားလဲတာကံပါတာမဟုတ်လားအိတ်ကံကိုသူဖြတ်လိမ့်မယ်ဗျာเนาะတမဗျာအိတ်ကံဖြတ်မှတို့နေပြီးတော့ဟောဒီကနေတော့ဒီတန်တရားတော့ဖြစ်ပြတ်ပြီกว่าတိပြီတန်တရားပြတ်ပြီလို့ဆိုတာတန်တရားကိုလုံးဝငါတိပြီဒီထဲထဲမှာလမ်းစိုးတွေလည်းပါတယ်လကောက်တွေလည်းပါတယ်ပေါ့เนาะဟုတ်ဆိုကံလုတ်ပြီဆိုကံလည်းအကုသို့ကံမလုတ်ဘူးလားဗျာလုတ်ပါတယ်ဘာပါကုသို့ကံလည်းပါတယ်ယူပါကုသို့ကံညာယူပါကုသို့ကံလည်းလမ်းနေပဲဗျာเนาะဟုတ်ပါတယ်ကဲအဲ့လိုမျိုးလို့ပါတာဆိုတဲ့ခါကြတော့ဟော तू ကလည်းပဲဒါလန်းနေသွားတာပဲဟုတ်เนาะအဲ့လန်းနေသွားတာဆိုတော့တန်တရားလဲသွားနေရတာဟုတ်ဘူးเนาะပြေးသွားနေရတာလို့ပြောတော့မှာပေါ့ဗျာเนาะအဲ့လဲသွားနေရတဲ့ဟာကိုသူတို့ကဘာလဲမန်းကိုမသိဘူးလို့ဆိုလို့ရှိရင်ကတော့ဒီသူကတော့ဖြစ်ဘယ်လိုလောက်ပြီးတော့သူပန်းတိုင်ရှိရအောင်ရောက်ပါမလဲဗျာเนาะကိုသွားနေတဲ့ဟာကလမ်းရှိလမ်းတိနေမှဥပမာတို့အာမန္တလေးဖြစ်ဖြစ်ရန်ကုန်ကဖြစ်ဖြစ်သူတို့ဒီစိုးဝိုင်းရဲ့ဒီအဲနေဆိုင်ရအရိယခြံဟောပေါ့နော်အဲ့ဒီကိုရောက်ချင်တယ်ဆိုလို့ရှိရင်ကဲလမ်းမသွားဘဲနဲ့တော့ရောက်ကြလားဗျာမရပါဘူးဗျာလမ်းသွားရမှာပဲဟုတ်တယ်ဗျာနော်အဲ့ဒီလမ်းကတော့တိနေမှကိုလည်းပဲသွားလို့ရအောင်လားမတိနေရင်မလို့မရဘူးဟောဘယ်ရောက်တယ်ဟောဘယ်အနေကြမှာဘယ်ဟာကိုကြောလာတယ်ဘယ်ဟာကိုကြောလာတော့ဘယ်ကိုရောက်တယ်ဆိုတာတိနေမှသာလေကိုသွားလို့ရပါပေါ့နော်မှန်ပါဗျာမတိဘူးဆိုရင်မရဘူးဗျာနော်မှန်ပါအခုတော့တရားကျင့်ကြတယ်ဆိုတော့ယဟန်နေရပါတော့သူတို့ပြန်ဘာမှတန်တရားကိုမသိဘူးရနော်တန်တရားကိုတော့မသိဘူးလို့ဆိုလို့ရှိရင်တော့ဒီတန်တရားရဲ့အကန့်ကိုဘယ်လိုလုပ်ချိုးမလဲဘယ်လိုလုပ်ဖြတ်မလဲဗျာနော်တန်တရားမှတန်တရားရဲ့အကန့်ကိုမှမချိုးနိုင်မဖြတ်နိုင်ဘူးလို့ဆိုလို့ရှိရင်သောတာပန်ဆိုတာဘယ်လိုလုပ်ဖြစ်မလဲဗျာနော်ကဲသောတာပန်လို့တောင်းမှမဖြစ်ဘူးလို့ဆိုလို့ရှိရင်ကတော့လည်းပဲတက္ကရာကံလည်းဘယ်လိုလုပ်ဖြစ်မလဲနော်ဘာလို့ဆိုဒီတန်တရားတွေကအဆိုးဆုံးလဲတဲ့ဟာကတော့အကုသို့ကံလဲတာပေါ့နော်မှန်ပါဗျာအဲ့အကုသို့ကံလဲတာကိုချိုးထိုင်မှဟောအကုသို့ကံမလဲတော့ဘူးခင်ဗျာမှန်ပါဗျာအဲ့ဒီတန်တရားရဲ့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဘာအကုသို့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဆိုတော့ဒီအကုသို့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဆိုတဲ့အကန့်တွေကိုချိုးလိုက်လို့ရှိရင်အကုသို့တော့ဒါငြိမ့်သွားပြီပေါ့နော်အကုသို့ငြိမ့်သွားပြီလို့ဆိုရင်ကတော့သူကတော့သောတာပန်ဖြစ်သွားပြီလို့ဒီလိုပြောရမှာပေါ့နော်မှန်ပါဗျာမဒီနဲ့ညိတာဆိုရင်ဒါဘယ်လိုမဟုတ်ဘူးတော့သောတာပန်မဟုတ်ဘူးတော့သူကမလုတ်ခဲနေယုံနဲ့မပြီးဘူးတော့အဲအဲ့လိုအကုသို့မလုတ်ခဲနေယုံနဲ့သူသောတာပန်ဖြစ်တာမဟုတ်ဘူးတော့အဲ့ဒီအကုသို့ကံရဲ့လေပတ်တာကိုသူသိနေမှာဒီအကုသို့ကံကိုချိုးဖြတ်တယ်အကုသို့ကံချိုးဖြတ်တဲ့အတွက်အကုသို့ဝိပက်ငါမှမရှိဘူးအကုသို့ဝိပက်မရှိတာငါမှငါပါနောက်ထပ်အကုသို့ဖြစ်စေနိုင်တဲ့အကုသို့
ကိလေသာကိုလည်းပဲငါမဖြစ်စေဘူးလို့ဒီလိုပြောမှာပေါ့နော်အဲအဲ့လိုမျိုးသုံးခုကိုတစ်ခုတိုင်းကိုသူကြိုးတာကိုသူသိတာပေါ့နော်အဲ့လိုမတည်ဝဲနဲ့တော့လည်းပဲတော့တော့ဖြစ်လို့ရပါမလားဗျာမရပါဘူးဗျာမရဘူးဗျာနော်ကဲဒီလိုဆိုရင်ဟာငါအကုသို့ကံတာတန်တရားကြိုးတာဟာအကုသို့တန်တရားပဲငါပြတ်တုံးချီသေးတယ်ငါကာမကုသို့ထင်တော့အဲ့ဒါလည်းလေတုံးချီသေးတာပေါ့နော်ကာမကုသိုလ်လို့ရဲ့ကာမကုသိုလ်ရဲ့တန်ဆရာရဲ့ထောက်တစ်ခုရပြီဟုတ်လားနောက်ကြတဲ့ခါကျဘာဖြစ်လို့ဆိုတော့ကာမကုသိုလ်ဝိဘက်ကလည်းဖြစ်ကြံနေဥမ္မာပေါ်လာဗျာဟောကာမကုသိုလ်ဝိဘက်ဖြစ်ပြီဟာကာမကုသိုလ်ရဲ့ထောက်တစ်ခုကလည်းရှိပြန်ပြီဒီကာမကုသိုလ်ရဲ့ဝိဘက်ရှိကာမကုသိုလ်ကြောင့်ဖြစ်တဲ့ဝိဘက်ရှိနေရင်ဒီဝိဘက်ကဒီတိုင်းတိုင်းနေပါမလားဗျာနေပါဘူးသူကလည်းကာမကုသိုလ်ရဲ့ကိလေသာကိုထပ်ဖြစ်စေဥမ္မာပေါ်လာဟောကာမကုသိုလ်ရဲ့ကိလေသာကိုမတိရဲ့ကာမကုသိုလ်ရဲ့ကိလေသာကိုဘာနဲ့တခါအဲ့တော့ကြိုးချိုးလဲဗျာနော်အဲ့ကာမကုသိုလ်ရဲ့ကိလေသာကိုဖြစ်တဲ့ကိလေသာကိုသူကတည်းဟာဒါတထောက်ပဲဟာလို့ကာမကုသိုလ်ရဲ့ကိလေသာလည်းရှိတယ်ကံလည်းရှိတယ်ဝိဘက်လည်းရှိတယ်ထောက်သုံးခုရှိတာပါဒီထောက်သုံးခုကိုအဲ့လိုချိုးရမယ်အဲ့လိုချိုးရဆိုမဲ့နဲ့သွားအားတော့မဟုတ်လားဒါကိုချိုးတယ်ဆိုဆက်ကျင်တာပဲအဲ့လိုအရိယမက်ကအရိယမက်မှန်တယ်ဗျာအကုသိုလ်ကံရဲ့တန်တရာရဲ့ထောက်သုံးခုကိုလည်းချိုးတာပဲကာမကုသိုလ်ကံရဲ့တန်တရာရဲ့ထောက်သုံးခုကိုလည်းချိုးရတာပဲဒါအရိယမက်တရားပေါ့နော်အဲကာမကုသိုလ်ကံရဲ့တရိရဲ့ထောက်သုံးကုသံတရားကိုတန်ကာမကုသိုလ်ကံရဲ့တန်တရားရဲ့ထောက်သုံးကုကိုချိုးအောင်ချိုးတာကဒါသက္ကရာဂါမိပေါ့နော်အဲအဲ့ဒီသက္ကရာဂါမိမဲ့ပေါ့နော်အဲသက္ကရာဂါမိမဲ့ဖြစ်တဲ့ဒီချိုးရမှာနော်အဲ့ဒီသက္ကရာဂါမိမဲ့ကိုခါရဲလေ့ကျင့်ရတော့ပါပဲဒီအကုသိုလ်ကာမကုသိုလ်ဆိုတာမလိုအောင်ပါမလိုအောင်ပါနဲ့ကာမကုသိုလ်ရဲ့အစိတ်ပိုင်း၈ခုကိုအဲကာမဒဂရကံရဲ့အရိယ၈ခုကတူတော့အရိယမဲ့ရဲ့၈ခုကတူပြီးအခုချိုးတာတော့အဲအဲ့လိုပဲကာမကုသိုလ်ဒဂရကံပြီးသွားပြီဆိုရင်တော့အနာဂံပေါ့နော်အနာဂံဆိုတာလည်းပြောမထင်တော့ယူပကုသိုလ်ပေါ့နော်ယူပကုသိုလ်ကလည်းတန်တရာမှသူ့တန်တရာလဲတာပေါ့လားလဲနေဆိုတော့အဲ့ဒီယူပကုသိုလ်မှလည်းထောက်သုံးမှုရှိတာပဲဘယ်တော့ကာမယူပကုသိုလ်ကံရှိတယ်ယူပဝိဘက်ရှိတယ်ယူပကိလေသာရှိတယ်ကိလေသာရဲ့ဝိဘက်ရဲ့ကာယဒီသုံးခုမရှိဘဲနဲ့ကတော့ယူပတန်တရားမရှိဘူးရနော်အဲဒီသုံးခုကိုချိုးရပါချိုးပါဘယ်လိုချိုးပါဆိုဒီသုံးခုရဲ့ဆက်ကျင်ဘက်ဟာဘာလဲဟုတ်ပါတော့ဟာယူပကိုမကျင်ဘူးกว่าဆိုပြီးတော့နော်ရုပ်တွေကိုမကျင်ဘူးဆိုရင်တော့အော်ငါကျင့်နေတာရုပ်များလားဟာဘောကြည့်ရမှာဗောနော်ငါသွားနေတဲ့လမ်းကြီးကယူပလမ်းလားဟာကြည့်ရမှာမို့လားငါသွားနေတဲ့လမ်းကြီးကဒေဝလမ်းကြီးလားဟာဗောလေကာမကုတို့ဆိုရင်တော့ဒေဝလမ်းလို့ပြောမှာမို့လားအဲဒေဝလမ်းတို့နိရိယလမ်းတို့ဟုတ်တော့ငရဲလမ်းဗောဗျာငါငရဲလမ်းငရဲပိဋ္ဌာတိဋ္ဌာလမ်းလားဒါကတော့လူနဲ့လူနဲ့ကောင်းလားလူနဲ့ရဲ့လမ်းလားအဲဒါကတော့အဲ့လိုမျိုးပဲယူပပြမာရဲ့လမ်းလားဒါတော့ဖြင့်အာယုဘပြမရဲ့လမ်းလားအာယုဘပြမရဲ့လမ်းဆိုအာယုဘဘုံရောက်လို့အာယုဘပြမရဲ့လမ်းပြောတာတကယ်လို့ယူဘအဖြစ်ရောက်တယ်လို့ထင်တော့ဒါယူဘလမ်းပေါ့နော်မှန်ပါဗျာအဲတော်ရင်ပေါ့ကာမဒေဝလမ်းဆိုလို့ရှိရင်လည်းပဲကာမဒေဝကိုပန်းထိုင်ဖြစ်နေထားလို့မလို့ကာမဒေဝလမ်းလို့ပြောတာနော်သူကတော့လမ်းမဟုတ်ဘူးဟုတ်လားပန်းထိုင်ကနေပြီးတော့ဒီလမ်းကိုနာမည်မှဲ့လိုက်တာပေါ့နော်ဟိုကတော့မေမျိုးလမ်းဒါမေမျိုးလမ်းလားအဲဒါကတော့ရံကုန်လမ်းလားနဲ့တကယ်တော့ရံကုန်လမ်းဆိုရံကုန်ပိုင်လို့ရံကုန်လမ်းမဟုတ်ဘူးเนาะရံကုန်ရောက်စီတဲ့လမ်းမဖြစ်လို့ဘို့ရံကုန်လမ်းပြောတာဒါမန္တလေးလမ်းလားဟုတ်လားမန္တလေးလမ်းကတန်းကြီးကမန္တလေးလမ်းမဟုတ်လို့မဟုတ်ဘူးမန္တလေးကိုရောက်စီတဲ့ဟာကိုရောက်ရနာမည်ကိုတတ်ပြီးကြလားဒါမန္တလေးလမ်းဒါတော့ရံကုန်လမ်းဒါဘူရွာလမ်းဒါရွှေဘူလမ်းနဲ့တို့ပြောတာမဟုတ်လားမှန်ပါဗျာအဲအဲ့လိုမျိုးလို့ပဲတကယ်လို့အပေကိုရောက်စီတဲ့လမ်းဆိုရင်တော့လမ်းကတော့ဘယ်မှာဘူးတော့ဒီရှိချက်ပဲเนาะမှန်ပါဗျာအဲဒီမကောင်းတဲ့ဆူဆူဝါဝါခိုးတယ်ဆိုးတယ်လိမ့်တယ်ကောက်တယ်တတ်တယ်ဖြတ်တယ်ဟုတ်တယ်เนาะအဲ့လားနေပဲအဲ့လားဘယ်ကိုရောက်ကြရလို့ဆိုတော့ခုနကပြောအပေကိုရောက်ကြရဖြစ်တယ်တော့ဒါအပေလားအပေလားဟာတကယ်အပေကိုရောက်နေလို့မဟုတ်ဘူးเนาะဒီလမ်းတိုင်းသွားရင်အပေကိုရောက်လို့ဒါအပေလားလို့ပြောလိုက်တာအဲ့လိုပဲကာမဓေဝါဖြစ်ခြင်းတယ်ဆိုတာเนาะကာမဓေဝါဖြစ်ခြင်းတယ်ဆိုရင်မပေးမယ်ကမ်းမယ်ကူညီမယ်အဲရိုက်ပေးမယ်ပေါ့နော်အမျိုးမျိုးသူကနေပြီးတော့အကျင့်တွေကိုလည်းပဲတခါသူ့မေတ္တာလည်းထားမယ်ဂိယုနာလည်းထားမယ်ပေါ့နော်အဲ့လိုလိုဒါနတွေလိုသီလတွေလိုဘာဝနာတွေလိုပေါ့ဗျာနော်အ
အပ္ပာယနာတွေတို့ဝေယောစတွေတို့ပဋိဒါနာတွေပဋ္ဌာနာတွေဓမ္မဒေါနာတွေဓမ္မဒေသနာတွေဒိဋ္ဌိတုကမ္မတွေတော့ဒါကုသိုလ်တရားတွေမဟုတ်လားအဲ့ကုသိုလ်ကလည်းအမျိုးမျိုးနော်ခါရဲဒါနာတွေသီလတွေကလည်းပဲဟိုလေဘာဒါနာတို့ဟုတ်တော့လားနော်အဲသူကကာမဒေဝါကိုဖြစ်စေတဲ့ဒါရောက်အဲ့ဒီကိုရောက်စီတဲ့ဘန်းတိုင်ရောက်တာဆိုတော့အဲ့ဒီလမ်းလိုပြောရတော့ပါပေါ့တော့အဲအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီကာမဒေဝရဲ့လမ်းကိုကွာနေပွားပြီလို့ဆိုရင်တော့သူကပွားပြီးသွားတယ်ဆိုရင်သူကတကယ်ကာမဒေဝလမ်းကိုကာမဒေဝကိုရောက်ပြီပေါ့ကာမဒေဝရောက်တာကိုတော့သူဘာလို့ပြောရတဲ့တော့လို့ဆိုရင်တော့အဲသူကတော့ဒါလောကီလမ်းပဲပေါ့နော်တကယ်အရိယလမ်းမဟုတ်ဘူးပေါ့နော်နောက်တစ်ခါအဲယူဘပြမဖြစ်ချင်တယ်ယူဘပြမလည်းတော်တော်ကောင်းနေပေါ့နော်ဟောဘကပြမကြီးလို့ပါလို့ဆိုခဲ့ဟောလေအောင်ကြီးချစ်ပါတွေပါရေးကြောင်းပါပါအဲဘကပြမကြီးလို့ဆိုတာတကယ်ကြတော့သူတို့လည်းပဲလူတွေပဲဗျတော့အဲလူတွေကတော့ခါရဘကပြမကြီးဖြစ်နေဘကပြမကြီးဖြစ်နေဆိုသူ့အများလေးစားကြဥညွတ်ကြဆရာတင်ကြရတယ်ပေါ့နော်အဲဘကရဲ့တပည့်တွေလို့ပါလို့ဆိုယူဘပြမကြီးရဲ့တပည့်တွေပေါ့ဗျာနော်အဲအဲ့လိုဆိုအဲ့ဘဂဗျမကြီးလိုတပည့်တွေကယူဘပြမဖြစ်ကျင်တယ်လို့ဆိုရင်လမ်းချရတော့ပါတော့အဲ့လမ်းကဘာလို့ဆိုတော့ဟောယူဘတွေကိုကျင့်တာပေါ့လားယူဘအယုန်တွေကိုအဲထွက်လေဝင်လေဆိုယူဘအယုန်ပေါ့လားအဲ့လိုထိုင်နေတယ်ထနေတယ်လို့ဆိုတော့လေယူဘပဲပေါ့လားနော်အဲအဲ့လိုပဲတခါတည်းစားနေတယ်သွားနေတယ်ကိုယ့်ရဲ့ရုပ်ရဲ့လှုပ်ရှားချက်တွေကိုအဲ့တည်နေတာယူပါနေနော်အဲ့ယူပါတွေကိုအာယုံထားပြီးအဲ့ဓာတွေပဲကြည့်နေပဲအဲ့ဓာတွေကိုပဲတခါတည်းငါအသက်တွေရှူနေတယ်ရှိုက်နေတယ်ဟုတ်လို့လားနော်အဲငါလက်တွေလည်းလှုပ်နေတယ်ညှိနေတယ်ငါခြေောက်တွေလည်းပဲသွားနေတယ်ဟုတ်လို့လားနော်အဲ့ဒီရုပ်တွေပဲကြည့်တယ်ဆိုတော့အဲရုပ်ကအာယုံဆိုလိုက်တဲ့အဲ့ဒီအာယုံရုပ်ကိုကြည့်တယ်ဆိုရင်တော့အဲ့ဒီသူကတော့ယူပါလန်းကိုရှောက်နေတာလို့သူလိုပြောကြဆိုတော့ကျေပါဗျာအဲ့တော့တိတ်မလျှောက်ကြနဲ့လို့ဘယ်လိုပြောကြပါစို့နော်မတိနိုးတာနဲ့မဟုတ်တာမတိရင်တော့လည်းပဲလျှောက်ပါပဲဘယ်ရောက်တယ်လို့လည်းကိုတိရပါမဟုတ်တာဟုတ်အယူလမ်းသွားရင်လည်းလိုးသွားနေပါပဲမဟုတ်လားသူကဘယ်သွားနေရလို့မတိဘူးသူလမ်းရှိတဲ့နေရာသွားနေရလေလားသူတွေ့ရလမ်းသွားနေရလူအရည်ရောနော်ဟုတ်တယ်လားနော်အဲသူတွေ့ရလမ်းကိုသွားနေတယ်ဆိုရင်တော့ဘယ်ကိုရောက်ချင်တာဘယ်လိုလဲမသိဘူးနော်အဲ့လမ်းဆုံးရင်တော့လည်းအဲ့ဒီတော့ရောက်သွားမှာပေါ့နော်ဟောယူပါပြပါရောက်သွားရင်တော့ဒါယူပါလမ်းလို့သူပြောတာပေါ့နော်အဲ့လိုနဲ့အယူပါဘာမှမရှိတဲ့ဥပမာကြောက်တင်းဖို့ပြောကြပါလို့ဗျာတင်ပါအဲကြောက်တင်းဖို့ဆိုလို့ရှိရင်သူတို့စီရောက်တယ်ဆိုရင်ဘာမှမရှိတာဟုတ်ပဲအကြည့်တင်တယ်ဗျာတင်ပါဗျာအကြည့်တင်တဲ့အခါကျဟောကြောက်တင်းဖို့လည်းတကယ်ကိုတက်လွယ်တယ်ဗျာအကြည့်ရနော်တင်ပါတော်တော်လူညံ့နေထန်းသမားတွေဟုတ်နော်လယ်သမားတွေကျွတ်တို့ပဲဒီမှာရှိတာပေါ့နော်တင်ပါထန်းတော်ထန်းတက်နေတဲ့လူတွေလည်းအာအယူပါပြပါဟိုတောင်ရောက်နေပြီလေဟောကျွတ်လို့လည်းသိရတယ်ပေါ့ဗျာသင်တာကောင်းလို့ဗျာနော်သူတို့ဟောပြောချက်ကလည်းတိတ်ကိုခါတဲ့ကောင်းတာဟောဗျာနော်အဲ့လိုကောင်းတဲ့ခါကျတော့ဟောအယူပါပြပါဖြစ်တာဗျာနော်အယူပါပြပါဖြစ်သွားပြီလို့ဆိုရင်တော့ဒါလမ်းလည်းအယူပါလမ်းလို့သူတို့ပြောရမှာပေါ့နော်အယူပါလမ်းဆိုတာလမ်းကြီးကအယူပါဖြစ်လို့မဟုတ်ဘူးအဲအယူပါကိုရောက်စေလို့မလို့ဒါဟောတာအယူပါလမ်းလို့ပြောတာပေါ့နော်တင်ပါဗျာသူလမ်းတဲ့သူရှိတာဗျာနော်တင်ပါသူလမ်းတဲ့သူရှိတာဆိုတော့အဲအပါယလမ်းကိုရောက်ချင်တယ်ဆိုတော့ခိုးပါသိုးပါတောက်ပါစားပါဟုတ်လားလိမ့်ပါကောက်ပါဟုတ်လို့နော်အဲ့ဒါဆိုတော့ဒါလည်းပဲအပေလမ်းပဲမဟုတ်လားဗျာနော်အပေကိုရောက်စေတဲ့အဲ့ဒီလမ်းကလည်းအဲ့ဒီလမ်းကအပေလမ်းလို့မသိတဲ့အခါကျတော့လုံးမိကြတာပေါ့နော်လုံးမိရင်ကနေပြီးတော့ဟောတန်တရားဆက်ထက်ဝင်ပြီးတော့ကန်လုံးလိုက်တယ်ဆိုရင်ကန်လုံးတဲ့ဟာကသူ့ဒီမှာကံလုတ်ပြီးတယ်ဆိုရင်ဝိဝကဖြစ်သွားတယ်เนาะတင်ပါဗျာအဲဝိဝဖြစ်သွားပြီဆိုရင်ဟောအဲ့ဒီအာယုဒီအပေကိလေသာပေါက်ပြီဗျာเนาะတင်ပါဗျာအဲအဲ့ဒီကိလေသာပေါက်ပြီဆိုရင်အဲ့ဒီကံကိုလည်းပဲမလုတ်ရမနေနိုင်ဘူးလုတ်ချင်လာတော့ဗျာเนาะတင်ပါဗျာဟောပြန်လုတ်တော့တာပေါ့เนาะအဲ့ပြန်လုတ်ပြီဆိုရင်တော့ဒီတန်တရားလဲတာပဲမဟုတ်လားတင်ပါဗျာဒီတန်တရားထဲမှာပြေးနေတာအပေထဲကိုပြေးနေတာလို့ဆိုပြောဒီလမ်းကိုတိဘယ်ဘယ်လုတ်တာဘယ်လုတ်ကြဘယ်လုတ်ကြပါလဲเนาะတင်ပါဗျာဒီလမ်းကိုတိကြဘူးဗျာเนาะတန်တရားကိုမသိလို့မသိတာနော်မှန်ပါဗျာတကယ်တော့ဘာခက်တယ်လဲကံရဲ့ဝိဘက်ရဲ့ကိလေသာရဲ့နော်မှန်ပါအဲဝိဘက်မသိဘူးဆိုလည်းပဲဝိဘက်ကိုထောက်ဆပြီးသိနိုင်အောင်အတွက်ဒါကတော့ပေါ်ပြပေးရမှာပေါ့နော်မှန်ပါဗျာဒါလေးကတော့အခက်ကလေးပဲလို့ပြောကြဆိုနော်မှန်ပါဗျာအဲ့ဒါလိုပဲနတ်ဒီဝါတွေဖြစ်ချင်တယ်အဲလူကောင်းလူမွန်တွေဖြစ်ချင်တယ်ဆိုတာဗျာအဲအဲ့ဒါတွေဖြစ်ချင်တယ်ဆိုလို့ချင်းလဲဘာလို့ရမလဲဆိုရင်တော့တယောက်ကိုတယောက်ကူညီပါပေးကမ်းပါကျောင်းတဲ့တယောက်တခါရိုင်းပေးပါပေါ့နော်မှန်ပါဗျာအဲ့လိုမျိုးတွေလုပ်တယ်ဆိုရင်အဲ့ဒါလည်းပဲ
ပြောလို့တော့လူလက်နဲ့လမ်းမဲမဟုတ်လားမှန်ပါဗျာကဲအဲ့ဒီလမ်းလည်းပဲကျွတ်တော့မသိတာဆိုတော့လေဒီလားတော့မတွေ့ဖယ်တော့ဘူးကွာလို့ဆိုမျိုးလဲဘသူလုံးလို့လဲနော်မလုံးကြဘူးနော်အဲ့လမ်းမသိလို့ပဲအဲ့လမ်းလုံးတော့လဲသိလို့လုံးပြီလို့ဆိုတဲ့ခါကျနတ်ဖြစ်မှာပေါ့သူနော်အဲ့နတ်ဖြစ်တော့လဲပဲသူ့အနေနဲ့တော့ဘာဖြစ်မှာလဲလို့ဆိုလို့ရှင်တော့အရိယာတော့ဖြစ်လားဖြစ်ပါဘူးဖြစ်ဘူးနော်ဒါဖြင့်အဲ့နတ်ဖြစ်တဲ့လမ်းကနေပြီးလမ်းကိုတွေ့ဖယ်သွားအောင်တခါကြည့်လာကြတော့ตัวกาบะတွေဖယ်တာဟိုလည်းကတော့ဒီအပေကတော့ပြီးသွားပြီပေါ့เนาะကိုကနတ်ပြေကိုရောက်ချင်တယ်လို့ဆိုတဲ့ခါကျတော့နတ်ပြေရောက်ချင်တယ်ဆိုနတ်ဖြစ်ချင်တယ်ပေါ့ဗျာเนาะနတ်ပြေချင်တယ်လို့ဆိုရင်တော့နတ်လန်းကိုตัวนี่ဖယ်ရလိမ့်မယ်နတ်လန်းဖယ်လိုက်တယ်လို့ဆိုလို့ရှိရင်နတ်လန်းကျင့်တာကိုဖယ်လိုက်တာဆိုတော့ตัวတော့လည်းပဲဒဂရဂာမိကမက်လို့ပြောကြပါလို့เนาะမှန်ပါဗျာဒဂရဂာမိကဒဂရဂာဖြစ်သွားရင်နတ်ကိုကြော်သွားပြီနတ်လန်းကနေပြီးတော့အဲရှိနလန်းကိုသူချိုးဖြတ်ပြလိုက်ပြီနလန်းထဲမှာပါဝင်တဲ့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့လို့ဆိုတဲ့တတရားရဲ့နတ်တန်တရားရဲ့တောင်းတုခုကိုချက်ချိုးလိုက်ပြီဟုတ်တော့အဲ့လိုချိုးရပါတော့မှန်ပါဗျာအဲ့လိုချိုးတာကဘယ်သူချိုးပါလဲဆိုတော့တဂရဂာကိကမက်ကချိုးပါမှန်ပါတဂရဂာကိကမက်ကဘက်ကြီး၈ပါးလို့ဆိုလို့၈ပါးတော့ဒီ၈ပါးပဲအဲတဂရဂာချိုးတာတစ်မျိုးသောတာပန်ချိုးတာတစ်မျိုးဟုတ်တော့နော်အဲသူတို့ဗက်ဧကာရီရတော့နော်အနာဂါချိုးတာတစ်မျိုးအရဟတ်ချိုးတာတစ်မျိုးကျွတ်တို့ဒါတွေသိကြရပါဗျာနော်ပြန်ပါဗျာကျွတ်တို့ဗုဒ္ဓဘာသာတွေဘသူပြောတာရှိတုံးလို့မေးတော့ပါဘသူမှပြောတာကိုခင်ဗျားကြားဘူးပါမဟုတ်ဘူးနော်ပြန်ပါဗျာဘာလို့ဆိုတော့သူတို့မသိဘူးလေပြန်ပါအဲတကယ်ဘုရားကလည်းစိတ်စိတ်ဆက်ဆက်ရေလို့တော့ဟောခဲ့တာလေတော့မဟုတ်တော့ပဲလေသူတို့မဆောင်တဲ့အခါကျတော့အဲ့ဒါတွေပျောက်ကြပြီးကုန်တာပေါ့နော်အဲ့လိုပြောက်ကြပြီကုန်တယ်ကြပြီသူဒီမှာမှမရှိဘူးလို့ပြောကြသူကြတော့ကဲအနာဂါမိကမက်ဆိုတာလေးရယ်သူ့ဘက်ကလည်းသောတပန်အတိမက်ရယ်မက်နဲ့သဂရဂိုင်းကမက်နဲ့အင်္ဂါကျန်အတူပဲမက်ဟုတ်တော့ဟောသူ့ရဲ့လမ်းကျန်ချားပြန်တော့ဗျာနော်အဲ့သဂရဂါမိကမက်နဲ့အနာဂါမိကမက်ရယ်လမ်းကျန်လည်းချားတယ်အနာဂါမိကမက်နဲ့ရတ္တမက်ရယ်လမ်းကျန်လည်းချားတယ်ဗျာနော်ဘက်ကဘက်ကနေရတော့ဒီရှိခုရှိခုပဲဘက်ကလို့ဆိုလို့ဆိုဘက်ကဆိုတာဘာလို့လို့မေးရယ်မက်ကြီးဆိုတာမက်ကအင်ကဟုတ်တော့မက်ကရဲ့အစိတ်ပိုင်းတွေကိုပြောတာတော့မက်ကရဲ့အစိတ်ပိုင်းကိုမက်ကကလို့ခေါ်တာပေါ့အဲ့မက်ကကကိုဘာဘာကအထိပြောတော့မက်ကကိုပြောတာပေါ့နော်သောတာပန်ဖြစ်ဖို့မက်ကကကတဂရဂါဖြစ်ဖို့မက်ကကနဲ့မတူဘူးနော်အဲအနာဂံမိအနာဂံဖြစ်ဖို့မက်ကကနဲ့ရောမတူဘူးအဲ့အဖြစ်ဖို့မက်ကင်ကနဲ့လည်းမတူဘူးပြတော့မှန်ပါဗျအဲတဂရကံဖြစ်ဖို့မက်ကင်ကဟောလို့မင်းတောတာပန်ရဲ့ဖြစ်ဖို့မက်ကင်ကနဲ့လည်းမတူနာဂံဖြစ်ဖို့မက်ကင်ကနဲ့လည်းမတူအဲ့ဒါဖြစ်ဖို့မက်ကင်ကနဲ့လည်းမတူဘူးပြတော့မှန်ပါဗျအဲ့လိုပဲအနာဂံဖြစ်ဖို့ရံအတွက်မက်ကင်ကကကြတော့အဲသူချိုးဖြတ်တာတော့ဘုသူချိုးဖြတ်တယ်ပေါ့ဗျာဘုသူချိုးဖြတ်ပြီလို့လဲသူချိုးဖြတ်တာဆိုကြရလို့ကာဘတွေချိုးဖြတ်တာဆိုလို့ရှိရင်ကတော့ကာဘတွေကိုချိုးဖြတ်တဲ့မက်ကင်ကတွေနဲ့တူပဲအခုကတော့ယူဘတွေကိုချိုးဖြတ်ပါလို့ဆိုရကြတော့အဲယူဘတွေဆိုဆွဲလေဝလေရှူတာတွေကိုချိုးဖြတ်ပဲဆိုရင်ဟောသူကလည်းတစ်မျိုးဖြစ်သွားပြီပေါ့နော်အဲတော့အနာဂါမိကမက်ကင်ကကဒါယူဘတွေကိုချိုးဖြတ်တယ်အဲအရတ္တမက်ကင်ကကတော့အရတ္တမက်ကင်ဖြစ်တဲ့ဟာရဲ့အစိတ်ပိုင်းဒါမက်ကင်ကတော့နော်အဲဒီမက်ကင်ကကတော့အယူဘရဲ့လုံးတဲ့ဟာတွေကိုချိုးဖြတ်တယ်ပေါ့လားအယူဘဖြစ်ပဲအဲဒီမက်ကင်ကတွေကဒီတန်ရာပေါ့နော်အဲမက်ကင်ကတွေတဲ့တန်ရာအရဲအယူဘဖြစ်မဲ့ကံရဲ့အယူဘဖြစ်မဲ့ဝိဘအယူဘဖြစ်တဲ့ဝိဘရဲ့အယူဘဖြစ်တဲ့ကိလေသာရဲ့သူမရှိတော့ဘူးချိုးခလိုက်ပြီအဲ့ဒီတန်ရာဆက်ကတကယ်ကိုပဲမက်ကင်ကတိုင်းမက်ကင်ကတိုင်းသိဖို့ရအတွက်အချက်လက်ပဲဗျာတော့အဲ့လိုဖြစ်တဲ့အတွက်အဲ့ဒီမက်ကင်ကတွေကိုကျွတ်တူသိနေကိုလိုတာပေါ့နော်ပုဂ္ဂိုလ်သူအတဂရကဖြစ်ပြီလို့ပြောချင်တယ်လို့လည်းပြောတယ်ငါတော့အနာဂံဖြစ်ပြီလို့ပြောချင်တယ်လို့လည်းပြောတာပဲဟုတ်လားဟုတ်ပါဗျာတကယ်လို့ငါအနာဂံဖြစ်ပြီလို့ပြောချင်ရင်ပြောစမ်းပြအဲ့ဒီအနာဂံရဲ့မဂ္ဂင်ကဘာတွေလို့သောတာပန်ရဲ့မဂ္ဂင်ကနဲ့တူလားတဂရကရဲ့မဂ္ဂင်ကနဲ့တူလားမသိဘူးဖြစ်ပါတော့ကဲဒါလို့ဆိုရင် तू ချိုးဖြတ်တဲ့သောတာပန်ဖြစ်တဲ့ तू ချိုးဖြတ်တဲ့တန်ဇရာရဲ့အင်္ဂါနဲ့အစိတ်ပိုင်းနဲ့ပေါ့ဗျာဟုတ်ပါဗျာတန်ဇရာရဲ့ကဘာခုနတော့ပြောရတော့တယ်ပေါ့နော်ဟုတ်တယ်တန်တရားရဲ့တောက်တယ်ကဒုက္ခရှိတာမဟုတ်လားတန်တရားရဲ့တောက်တယ်ဒုက္ခရှိတာကဘာဒီအကုသို့ဖြစ်တဲ့တန်တရားရဲ့တောက်တယ်ဒုက္ခကတစ်မျိုးဟုတ်နော်ကာမကုသို့ဖြစ်တဲ့တန်တရားရဲ့တောက်တယ်တစ်မျိုးယူပကုသို့ဖြစ်တဲ့တန်တရားရဲ့တောက်တယ်တန်တရားတော့တန်တရားပဲတောက်တယ်ကတစ်မျိုးစီနော်မှန်ပါဗျာအဲအဲ့လိုပဲဆဘေးကဖြစ်တဲ့တောက်တယ်ကတစ်မျိုး
စပုတ်တာလေးပဲဟောလို့လားလဲကြီးကဖြစ်တဲ့ထောက်တဲ့တမျိုးဟောလို့လားတော့အဲ့ဒါတော့သိသားတွေပဲပေါ့နော်အဲ့လိုမတော်ကဖြစ်တဲ့ထောက်တဲ့ကတမျိုးဟောသူကတော့ပို့ပြီးတော့ခက်ရောကြက်ကြက်ခက်ခက်ကြီးတွေဖြစ်လာတာပေါ့နော်အဲ့လိုပဲထောက်တဲ့ကြီးကမတူဘူးတော့တန်တရားတော့အတူတူပဲထောက်တဲ့ကတန်တရားဆိုတာဒီ73ခုလဲတာပဲနော်73ခုလဲတာမှာအဲ့လဲတဲ့ဆက်ရဲ့ထောက်တဲ့တရားကြတော့မတူဘူးလို့ဒီလိုဆိုလိုတာပေါ့နော်ကဲဒါရီဟာငါသောတာပန်ဖြစ်ပြီဆိုရင်ပြောမင်းဘယ်ဘယ်အနေဖြစ်တာတော့ငါသကရာကဖြစ်ပြီလို့ဆိုရင်ပြောဘယ်ဘယ်အနေဖြစ်တာတော့ပြောနိုင်ရပါဗျာနော်ဘာလို့ဒါရီမတည်ဝဲတဲ့လည်းပဲသောတာပန်ဖြစ်လို့ရပါမလားဗျာသကရာကအနာဂတ်နေရာတရားဖြစ်လို့ရပါမလားဗျာမတည်ဝဲနဲ့တော့မရဘူးဗျာဟုတ်တော့လားမတည်ဝဲနဲ့မရတာဆိုတဲ့အခါကျတော့တကယ်ကိုဖြစ်နေပြီဆိုရင်ပြောနိုင်တာဗောဘယ်သူမှပြောနိုင်တယ်လို့ရှိဦးရနော်အဲအဲ့လိုပဲဒါရတာဖြစ်ပါပြီလို့ပြောတဲ့လူတောင်ပြောတာဗျာနော်ဒီသူတွေလည်းပဲသူတို့ထောက်တိုက်တွေဖြတ်တာတွေဖြတ်သူတို့ဖြတ်ခါရတဲ့ထောက်တိုက်လည်းမတည်ဘူးသူတို့ဒီရှောက်ရတဲ့လမ်းကြောင်းကြီးလည်းမတည်ဘူးဟုတ်တော့သူတို့လမ်းကြောင်းကြီးရှောက်လို့ကိုရောက်တဲ့ဟာကိုလည်းသူတို့မတည်ဘူးရနော်မှန်ပါဗျာကဲမတည်ဘူးလို့ဆိုတော့ဒီသူတွေအားတော့ဖြင့်ဘာရတာလို့ဘယ်လိုပြောကြပါထုတ်လို့ဘယ်လိုပြောကြပါလို့တော့အဲအဲ့လိုမျိုးလို့ဆိုတော့အာဒီလူတွေကတော့လူဘောတွေပဲပေါ့နော်အဲအဲ့လိုပဲပြောရမှာဗျာနော်တကယ်ကတော့တိဖို့တကယ်ကိုလိုအပ်တာတရားဒီအချက်လက်တရားတိတ်လိုအပ်လို့ဘို့လို့ဘာမှလည်းတိနေဖို့မလိုဘူးလို့လည်းပြောလို့မဖြစ်ဘူးနော်အဲရောက်တာပါပဲသူဒါဒီတော့ရောက်သွားတာပါပဲလို့ဆိုဒါကတော့လူဘောလို့ပဲပြောရမှာပုံရှိတယ်ဗျာနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါခင်ဗျားတို့တွေကတကယ်ပင်မအစုံတိုင်းဗုဒ္ဓရဲ့ပရိသတ်ဖြစ်ခြင်းတယ်လို့ဆိုရင်ဗုဒ္ဓရဲ့ပရိသတ်ဖြစ်ဖို့အတွက်ဆိုဖြင့်သောတာပန်ဖြစ်ဖြစ်သို့မဟုတ်တဂရဂံဖြစ်ဖြစ်သို့မဟုတ်အနာဂံဖြစ်ဖြစ်သို့မဟုတ်အရဟတ်ရောက်ရအောင်လို့ဖြစ်တယ်ဖြစ်ဖြစ်ပေါ့ဗျာနော်ဒါလည်းပဲသောတာပန်ဖြစ်ပြီးလို့အသက်မသေးသေးပဲနဲ့ရှင်းနေသေးတော့အရဟတ်ရောက်မှာပဲဟုတ်ပါနော်ဒီအတွင်းထဲမှာသောတာပန်ဖြစ်ပြီးလို့မှအလင်းကားရဲ့ရှိသူ့အသက်ခံလို့တည်သွားပြီသူ့ယောဂာနေပြီးကြိုက်လို့လို့တည်သွားပြီဆိုတော့ဗျာဒါဆိုရင်တော့လေသူကသောတာပန်နဲ့ပဲတည်တာဖြစ်မှာပေါ့နော်ပါဗျာအဲအဲ့လိုပဲတဂရဂဏီအနာဂဏီလည်းဒီတိုင်းပဲပေါ့ဗျာပါဗျာအဲသူတို့သောတာပန်နဲ့တည်လို့မရဘူးအရဟဖြစ်မှတည်လို့ရမယ်လို့လည်းမဟုတ်ဘူးပေါ့နော်ပါဗျာအဲတည်မှာပဲပေါ့နော်တကယ်လို့သူအသက်ရှင်သန်းနေသေးရင်တော့လေသောတာပန်ဖြစ်နေပဲတော်တော့ပါပြီရှိတော့မကျင့်တော့ပါဘူးလို့ရနေလို့ရပါမလားဗျာမရပါဘူးဩတဂရဂဏဖြစ်နေလေငါတဂရဂဏဆိုတော်ပါပြီတည်တည်ပါသေးတော့လို့လို့လို့လည်းမရဘူးဟုတ်လားအဲ့လိုကသူကအနာဂံတော့ဖြစ်နေပြီအနာဂံဖြစ်နေပြီပဲအဲတေးလဲဘာဖြစ်လဲတဲ့ဟောဒီလိုလဲပြောလို့မရဘူးဟုတ်ပါတော့မှန်ပါဗျာသူကသွားနေတာဟုတ်ဗျာတော့သွားနေရဆိုအရဟကြပါပဲသုံးပါဗျာတော့မှန်ပါဗျာအရဟကြပါသုံးပါလို့ဆိုတဲ့ကြကျုပ်တို့သာသနာတော်ဘာယဟန်ဆိုတာအဲ့ဒါပြောတာပဲတော့မှန်ပါအဲ့အဲ့လိုဆိုတော့လဲမရောက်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 အဲ့ရောက်ဖို့အတွက်ဥဒေထားတာဖြစ်တယ်လေယဟန်ပဲဗျာတော့မှန်ပါဗျာအဲ့လိုပြောလို့ပဲအဲ့ဒီယဟန်ကိုချစ်တတ်တဲ့သူကိုတော့ယောက်ျားကိုဆိုတော့ဥပါဒကအဲမိမကြတော့ဥပါဒတိဟုတ်တော့တကယ်ကြတော့သူတို့အဲ့ဒီယဟန်တွေကယဟန်လို့ဆိုတဲ့အတိုင်းဒီအရဟဖြစ်တာကိုပြောတာမဟုတ်လားမှန်ပါဗျာဒီဥပါဒကဆိုတာလေဒီအရဟတွေပဲဗျမှန်ပါဗျာအဲဥပါဒကလည်းခုခေတ်ဆိုတိတ်တိတာမဟုတ်ပါဘူးဗျဥပါဒကီလည်းတိတ်ပတိဘူးရတော့မှန်ပါဗျာအဲသူတို့တားပဲတခါတည်းလုံကျွေးပြုတ်နေတဲ့သူကိုဥပါဒကခေါ်တာလုံကျွေးပြုတ်နေတဲ့သူကိုဥပါဒကီလုံကျွေးပြုတ်နေတဲ့အမျိုးသမီးကိုဥပါဒကီခေါ်တာကဲဒီလောက်ပဲပြီးကြတာတော့မှန်ပါဗျာတကယ်ကတော့ယဟန်ဆိုတာလည်းပဲသူယဟန်ဟုတ်တယ်ဆိုတာသောတာပန်လည်းဖြစ်ချင်ဖြစ်မယ်မှန်ပါသောတာပန်ဖြစ်ပြီးလဲ तू ကမတည်သေးဘူးလို့ဆိုရင်တဂရဂံဖြစ်မှာပဲတဂရဂံဖြစ်ပြီးလဲ तू ဘွားတော့ဘွားနေမှာပဲဆက်ပြီးတော့အထက်တက်ပြီးတော့เนาะဘွားနေပြီပဲလို့လည်းပဲ तू တည်ချင်လဲတည်သွားမှာမတည်သေးဘူးလို့ဆိုရင်လဲ तू အနာဂံဖြစ်မှာပဲဟုတ်လားအနာဂံဖြစ်ပြီးငါအနာဂံနေတော်သွားပြီလို့လည်းမရှိဘူးเนาะအဲအနာဂံဆုံးမမဆုံးတည်တာဟုတ်အရာဖြစ်အောင်လဲ तू ဘွားပါပဲမဟုတ်လားသူ့ရဲ့အဆုံးပတ်တဲ့ကအရာပဲလေအရာပဲလို့ဆိုတဲ့ခါကျဒီအရာကိုပဲ तू ဘွားပါပဲပွားရင်တော့လေပွားပွားချင်းရောက်တယ်လို့တော့လည်းမဟုတ်ပဲပွားရင်ပွားရင်ကနေပြီးတော့တွားတော့ရောက်တာပေါ့နော်မှန်ပါဗျာအဲအရာဖြစ်ပါပဲလို့သူပြောကြပါပြီဒါကြောင့်သူ့ရဲ့အဆုံးကအရာဖြစ်တာဖြစ်တယ်လေသူ့ယဟန်လို့ခေါ်တာဗျာနော်မှန်ပါအခုခင်ဗျားတို့ရဲ့ဥပဒကဥပဒကီလောက်ကြရတဲ့သူတွေလည်းပဲအဲကိုလည်းသောတာပန်ဖြစ်ပါပဲမှန်ဘာလို့လဲဆိုတော့အဲ့ဒီယဟန်ကိုသိကတဲ့သူဟုတ်ဗျာနော်သိကတဲ့သူသူဆိုရင်အဲ့ဒီယဟန်ကလည်းဟောပါပဲမဟုတ်လားအဲ့လိုဆိုတော့လေနောက်ဆုံးပြတော့သူလည်းမတည်ဘူးလို့ဆိုရတာဖြစ်ပါပဲเนาะမှန်ပါဗျာအဲတည်ရင်တော့လေသူပွားနေတုံးရောက်တဲ့နေရာတနေရာတဂရဂံကနေပဲ
သူယောဂဗျာနဲ့ဒီကျင်လည်းဒီပဲနာဂံအတွင်းမှာပဲသူဒီဘာပွက်ပြီးတော့ဒီလာတယ်ဖြစ်ချင်းဖြစ်ပဲဟုတ်လားပါဗျာအဲ့လိုဆိုရင်တော့တဂရဂံဖြစ်နေသေးတယ်သောတာပန်ဖြစ်နေသေးတယ်နာဂံဖြစ်နေသေးတယ်ဖြစ်မှာပေါ့နော်ဖြစ်ပါဗျာဒါပဲလို့လေအဲ့ဒါကိုမပြောရဘူးပြောရမှာတော့အဆုံးကိုပြောရမှာလို့လားသူအရာဖြစ်ဖို့ရံအတွက်ဖြစ်တဲ့အတွက်အဲ့တော့ကျမတို့တရားတော်ကမာတွေလည်းပဲအရာဖြစ်ဖို့ပဲလို့သူပြောရမှာပေါ့နော်အဲ့တော့အရာဖြစ်တဲ့အတွက်ဆိုလို့ရှိရင်ပထမဆုံးအရာတွေပဲဖြစ်ဖြစ်အနာဂတ်နေပဲဖြစ်ဖြစ်တရားကနေပဲဖြစ်ဖြစ်သောတာပန်နေပဲဖြစ်ဖြစ်အဲ့ဒီ၄ယောက်လုံးရဲ့အနေထားကိုအရိယာလို့သူပြောကြတာပေါ့နော်ဟုတ်ပြီအဲ့ဒီအရိယာဖြစ်ဖို့အတွက်ဆိုရင်ဒီအရိယာဖြစ်အောင်ဘာလုပ်ရမလဲလို့ဆိုလို့ရှိရင်တော့ပထမဆုံးအနေနဲ့ဆိုရင်တော့ဒီအရိယာမက်ကိုကြည့်ရမယ်ဗျာနော်ဒီအရိယာမက်ဆိုတာကျင့်နိုင်ဖို့ရံအတွက်ဘာလို့ကြည့်ရမှာတော့လို့ဆိုလို့ရှင်တော့သူ့ရဲ့ဒုက္ခတွေကိုသိဖို့ရအတွက်ပေါ့ဗျာနော်အဲလိုကြည့်မိလို့ဆိုလို့ရှင်တော့အဲ့ဒါတွေသိဖို့ရအတွက်ဆိုရင်လည်းပဲဟောကံရဲ့အနေထားဖြစ်တယ်တန်တရားလဲတာကိုသိဖို့လိုတာမဟုတ်လားဖြတ်ပါတန်တရားကိုဖြတ်ပါတန်တရားလဲဆိုတာသိဖို့အတွက်ဆိုရင်ကံမသိတန်တရားလဲတာသိပါဗလားမသိပါဘူးဗျာဝိဘက်မသိရင်လည်းတန်တရားလဲတာသိပါဗလားမသိပါဘူးဗျာဟောကိလေသာမသိရင်လည်းတန်တရားလဲတာသိပါဗလားဗျာသိပါဘူးဗျာသိဘူးလို့ဆိုလို့ရှင်ဖြစ်တန်တရားတော့ဘာမှမတည်ပဲနဲ့ဆိုရင်တော့ဒီသူကတော့ဥပဒကလည်းဖြစ်လို့မရဘူးလို့ပြောကြတယ်เนาะဥပဒကီလည်းဖြစ်လို့မရဘူးဟုတ်နော်အင်းပါဗျာပြောစရတော့အရှင်သခင်ရင်ကြေးကြုံပဲဖြစ်လို့ရတယ်လို့ပြောမလို့ဖြစ်မနေဘူးလားဗျာဖြစ်ပါတယ်ဗျာချင်းကနေတယ်လို့ထင်တော့အလုတ်ကျွေးရလဲလုံနေရတာဟုတ်ဗျာသူတာဝန်တော့ကြေးနေတယ်အဲသူ့ရဲ့တာဝန်ကြေးတာကိုခံရတဲ့ဘုန်းကြီးပေါ့နော်မှန်ပါဗျာအဲခုနကရဟန်းပေါ့နော်မှန်ပါအဲ့ဒီရဟန်းသူကရဟန်းမဖြစ်ဘူးဆိုရဲဟုတ်နော်မှန်ပါဗျာတကယ်ကြတော့သူ့ချစ်ကပါသူရဟန်းမဟုတ်လို့ကိုယ်ချစ်တာချစ်ကမှန်ပါဗျာကိုယ်ကဆွမ်းလောင်းတယ်ဆိုသူ့ဘာလို့ဆွမ်းလောင်းရလဲရဟန်းဖြစ်လို့ဆွမ်းလောင်းမှန်ပါဗျာကိုယ်ကသူ့ကိုခဏလူမဲတင်ကန်းလူမဲဘာလို့လူရမှာဆိုသူကသူ့ရဟန်းဖြစ်နေလို့ဟုတ်နော်မှန်ပါဗျာအဲ့ဒီရဟန်းဆိုတာကအရဟန်းပဲမဟုတ်လားမှန်ပါအရဟန်းပဲလို့ဆိုသူအရဟန်းဖြစ်ဖို့တည်းသူကဖြစ်တန်တရားတော့မသိဘူးဆိုကြပါသူဗျာတန်တရားသိတော့ကံတော်မသိဘူးတန်တရားရဲ့ဒေါက်တန်လေးတစ်ခုဖြစ်တဲ့ကံတော်မသိဘူးဆိုတာတော့ကံသိရထားလဲဝိဘက်တော်မသိဘူးတဲ့တော့ဝိဘက်ထားလဲမကိလေသာတော်လည်းမသိဘူးလို့ဆိုတော့ဒီဒေါက်တန်လေးသုံးတဲ့ဒရိုင်တော်ဟုတ်တယ်ဗတ်ဒီမသိဘူးရတော့မသိဘူးလို့ဆိုရင်အဲ့ဒီသူကတော့ဖះရဲ့တပည့်တော်ဟုတ်သေးတော့ရဲ့လားလို့ပြောတော့တော့ယဟန်လို့ပြောတိုက်သေးရဲ့လားပြောတိုက်ပါဦးဗျာဟုတ်တယ်ဘူးဗျာတော့အဲ့တကယ်ကိုအဲ့အရာတွေကိုသိပြီးနေလို့သူကျင့်နေပြီဆိုရင်ကတော့အဲ့သူကသာဆွန်းလောင်းပေးဟုတ်နော်အဲ့သူကတင်ကန်းလူပေးဟုတ်နော်သူ့ရဲ့စားရေးရဲ့ဝေးရေးရဲ့နေထိုင်ရေးရဲ့ကြမ်းမာရေးရဲ့ကိုယ်ဆောင်ချောက်ပေးပြီဆိုရင် तू ကမဆောင်ချောက်ပဲနေပါမလားနေပါဘူးဩော် तू ကနေပြီးတော့ तू တိထားတဲ့အရဟံဖြစ်စေထားတဲ့သောတာပန်တက္ကရာကအနာဂတ်နေကို तू ကနေပြီးတော့တိပါမဟုတ်လားဗျာပြီးတော့အဲ့ဟာတွေကိုဟောသူတို့ဇာကဆွန်းနေတော့စားနေတယ်အဲ့ဒီတရားတော့တို့စီမပေးလို့ဖြစ်ဘူးอ่ะဆိုတာဖြစ်လာမှာမဟုတ်လားမှန်ပါဗျာဟောအဲ့လိုဖြစ်လာပြီဆိုတော့တရားပေးတယ်ဆိုရင်ကိုယ်စီရောက်လာမှာမဟုတ်လားမှန်ပါဗျာပြောစရတော့ခင်ဗျားတို့ရဲ့သောနေလို့ကိုယ်နေလို့အဲတင်ငန်းနေလို့ဆိုတာတွေอ่ะအဲ့ဒါတွေကဘာလို့ဆိုတော့ပိုက်ဆံနေနေအတူတူပဲဗျာနော်မှန်ပါဗျာအဲ့တော့ဘုန်းကြီးကပိုက်ဆံလိုချင်တာမဟုတ်ဘူးဟုတ်တော့သူကဒီစားစရာလိုချင်တယ်စားချိတ်တိုင်ပေါ့နော်မှန်ပါဗျာအဲဝတ်စရာလဲသူဝတ်တာတွေချုပ်တဲ့နေဆိုသူလိုချင်တယ်ဟုတ်တယ်ဗျာနော်သူ့မှာလိုတာတွေကိုตัวตาวน่ะเลยไม่หนีอูตัวหนีไปတော့กูเว้ยอ่าพ่อจีตะกันญานล้นหนีไปดิพ่อจีตะกันตูเว้ยอ่าพ่อจีอสาสาเนี่ยใต้ญานล้นหนีเลยพ่อจีอสาสาบัวบัวไม่เลี้ยงผิดจ้ะတော့ไม่ผิดเสียอูดิတော့ลูเว้ยเนี่ยไอ้หลูမျိုးเนี่ยเสียนาเมตตาท้าไปแล้วไอ้พ่อจีด้วยลูหนีไปด้วยไอ้พ่อจีอ่ะเสียนาเมตตามาท้าไปหูล่ะท้ามาครับเมตตาสุราแหละอายาดันတော့ရှိဦးတယ်เนาะตั้วပြန်ก็ရှိတယ်လို့ပြောတာမဟုတ်လားครับครับเออဒီသေးတဲ့ဒီကိုပတ်သက်သွားပြီးလိုက်ဒီသေးတဲ့ပြစ်စီမရဘူးล่ะဗျာရပါတယ်ครับตั้วပြန်มั้ยเนาะครับတကယ်လို့ဒါသေးတဲ့ဒီပြစ်စီတော့ခင်ဗျားတော့ယူခဲ့ပြီတယ်เนาะခင်ဗျားတော့နေပတ်သက်မပေးဘူးလို့ဆိုလို့ညာနဲ့ငါပြန်ပေးပြီမတောင်းတော့ပေးဘူးล่ะတောင်းတော့ပါတယ်တောင်းပြီးတော့ဒါตั้วပြန်မေတ္တာညတာလို့ပြောပါပါครับครับအဲ့ဒီလိုဘုန်းကြီးเนี่ยဥပဒကဥပဒကြီးဆိုလဲตั้วပြန်ပြတယ်သေးတယ်နဲ့ဈေးဝယ်လို့ပဲပေါ့နော်အဲသေးတယ်ကနေပြီးတော့သူ့ပစ္စည်းကိုသူကလိုချင်တယ်ဆိုလို့မလို့အဲ့ကလေးပါလေးနဲ့ထည့်ပြီးပေးလိုက်တယ်သူ့ဝယ်စားကြမချေဘူးလို့ဆိုလို့ချေကတော့ဟာငါ့ဟာပြန်ပေးလို့တောင်းပါတော့ဟုတ်ပါဘူးအဲပစ္စည်းမပေးနဲ့တော့နင့်ဘယ်ရပါတုံးတယ်ပြောပါပေါ့နော်အခုလည်းပဲတခါတည်းအဲတခါတည်းပါတွေကစောနေကောနေတင်ကနေလှူတယ်ဆိုတော့ဗျာလှူပြီးဆိုရင်တော့အဲ့ဘုန်းကြီးကဘာပေးစရာမရှိဘူးလို့ဆိုလို့ချေကတော့
အဲဒီလိုဆိုဒီလိုသာပြန်ပြီးတော့အဲသူပြောတော့မှာပေါ့နော်မှန်ပါဗျာသူကမေတ္တာအသွားပြန်မှာမရှိတာကြီးကိုဗျာနော်မှန်ပါဗျာအဲတကယ်တော့အဲအသွားပြန်မရှိတဲ့အတွက်လူတွေမသိနေဘူးကိုလုံးအာနေဆိုတော့မတတ်နိုင်တော့ဗျာတော့ပြင်းလဲပြင်းနေကြတာအဲမပေးပေးပေးသူပြန်ပါမရရရရကိုကကိုရတယ်ဆိုပြီးတော့ကိုလောက်တာကိုကုလိုပဲအဲကိုကုလိုပဲအဲ့လိုဖြစ်နေကြဒါကတော်တော်ကိုအဲ့ဒါလည်းသူတို့တင်ထားတာနေနာလုံးပါတယ်အာလုံးပါတယ်လို့ဒီလိုပြောကြပါဆိုဗျာနော်မှန်ပါဗျာအဲ့အဲ့ဒီအာတဲ့အဖြစ်နာတဲ့အဖြစ်ကတော့လွတ်မြောက်ကြပါစေလို့ဒီလိုပြောပါဗျာမှန်ပါဗျာလွတ်မြောက်နိုင်ကြပါစေလွတ်မြောက်နိုင်ဖို့ရအတွက်ဆိုတော့တကယ်ခင်ဗျားတို့ကလည်းပဲအဲ့တန်တရားရဲ့ထောက်တွေကိုသိရမှာမဟုတ်လားသိရပါဘူးခင်ဗျာတန်တရားရဲ့ထောက်တွေသိမှဒီထောက်တွေရှိမှတန်တရားလည်လို့ရမှာတော့ဟုတ်ပါပြီတပိတ်မှာစပုတ်တွေကျိုးနေပြီဆိုဒီတပိတ်စည်းလို့ရပါမလားမရတော့ဘူးဒီတပိတ်ညက်လည်လို့မရတော့ဘူးเนาะဟုတ်ပါပြီအဲအဲ့လိုပဲတခါတည်းစပိတ်မှလားလို့ဆိုတဲ့ခါကျဘောတော့ cycle လည်းပဲသူ့ရဲ့ဟိုလေကထောက်တွေမရှိနေဘူးလို့ဆိုလို့ရှိရင်သူလည်းစည်းလို့ရပါမလားမရတော့ဘူးခင်ဗျာဘူးလဲရလည်းပဲလဲထောက်တွေကပြုတ်တယ်ဆိုရင်လဲရလည်းစည်းလို့ရပါမလားမရတော့ဘူးရဘူးဗျာเนาะအဲ့လိုဆိုတော့လည်းပဲတကယ်ဒီတောက်တွေဟာဘာတွေဖြစ်တယ်လို့ဆိုပြီးသိနေပါပေါ့နော်မှန်ပါဗျာတောက်တွေသိနေမှာဟာဒီတောက်တွေဟာအဲပြောမယ်ဆိုတော့အပေပဲရောက်စီတဲ့တောက်တွေဟုတ်ပါဘူးမှန်ပါဟာဒီတောက်ကတော့လူပြည်နတ်ပြည်ပဲရောက်စီတဲ့တောက်တွေမှန်ပါဟာဒီတောက်ကတော့မြန်မာပဲဖြစ်စီတဲ့တောက်တွေဟာဒီတောက်ကတော့အာယုဘပဲဖြစ်စီတဲ့အာယုဘမြန်မာပဲဖြစ်စီတဲ့တောက်တွေလို့ဒီလိုသိလို့ရှိရင်အာယုဘဖြစ်အာယုဘဆက်ကိုအိုက်ပါကိုဖြစ်စေတဲ့စက်တောက်ကိုတိလို့ရှိရဲ့ဒီစက်တောက်တွေကိုဘာတွေလဲရတော့မှာမို့လားမှန်ပါဗျာအရိယာစက်တောက်တွေလဲရတော့မှာတော့မှန်ပါဗျာဩဒီခါလေယူပပြပဖြစ်ဖို့ဖြစ်တာဒီပဲရောက်တယ်ဆိုတဲ့ဒီဥပကယူပပြပယူသွားတော့မှာဒီတော့လဲရမှာပေါ့နော်မှန်ပါဗျာကာဘဒေဝယူသွားတယ်ဆိုကာဘဒေဝလမ်းတွေကိုလည်းပဲလဲရတော့မှာပေါ့နော်တောက်တွေလဲရမှာပေါ့နော်အပေကိုရောက်စေတယ်ခါကြီးရတော့အပေပဲဖြစ်စေတာပဲလို့ဆိုဒီပဲကိုရောက်စီတဲ့တောက်တွေလည်းကိုလဲရမှာပေါ့နော်မှန်ပါဗျာအဲအဲ့လိုမျိုးလို့တောက်လဲဆိုတာဘယ်လိုလဲရဆိုတာကိုကအဲဘိဘယ်ရှူနေတယ်ဆိုတော့ဗျာဘိဘယ်ရှူနေဆိုအပေပဲရောက်နေမှာပေါ့လားမှန်ပါဗျာအဲအဲ့လိုပဲတကဆေးလိပ်ပဲတောက်တယ်လို့ဟုတ်တော့အရက်ပဲတောက်တယ်ဆိုလို့တန်လွယ်အပေပဲရောက်စီပါပေါ့လားမှန်ပါဗျာငါအပေစီသွားလို့ကြိုက်ဘူးဟာပေါ့နော်အဲ့လိုဆိုတော့အဒီတောက်တော့ငါဖြုတ်မှာဖြစ်မယ်ပေါ့နော်ဒီတော့တော့ဖြုတ်မှဖြစ်မှဆိုသူဖြီးရပါမယ်မဟုတ်လားမှန်ပါဗျာအဲ့ဖြီးတာဘာလို့လဲလို့ဆိုတော့အရိယာပဲဗျာတောတော်ဘာရဲ့အရိယာပဲကကာမရဲ့အဲခုနကဒီအပေရဲ့တောက်တောက်တွေဖြစ်နေတယ်နော်အပေတောက်တွေကိုဖြတ်တာတော့ဒါတောတော်ဘာရဲ့မဲ့ပဲနော်အဲတကယ်လို့ပါအဲနတ်ပြည်ရောက်စီနတ်ပြည်အဲလူပြည်ပဲရောက်စီတယ်နတ်ပဲဖြစ်စီတယ်လူပဲဖြစ်စီတယ်ဆိုရဲလေတောက်ဆိုလို့ရှိရင်တောက်တန်တရားဆိုလို့ရှိရင်အဲတောက်တန်တရားတွေကိုဒီတဂရဂမိဘက်ကအဲ့တော့ဒီဖြီးပါပဲနော်လဲပါပဲနော်တောက်တကအဲယူမပြမဖြစ်စီတဲ့ထောက်တွေပေါ့နော်အဲ့ဒါကိုသူကတော့နာဂာမိတဂရဂာမိကဘက်ကနေပြီးတော့ဖြတ်ပါနော်ဟောအနာဂာမိကဘက်ကဖြတ်ပါပေါ့နော်နာဂာမိကဘက်ကဖြတ်ပြီလို့ဆိုတဲ့ခါကျတော့အဲ့ဒီဘဲရဲ့ဆိုတဲ့နဲ့အင်္ဂါ၄နဲ့ဒီဘက်ကဒီအင်္ဂါ၄နဲ့မတူတော့ဘူးဖြစ်ပါပေါ့နော်လဲပါပဲသူလိုရတော့ဟိုသံဃာလေရာရဲ့မဲ့တစ်ခုဟာသံဃာလေရာတစ်မျိုးကိုဖြတ်နောက်တော့မဲ့တစ်ခုကလည်းသံဃာလေရာတစ်မျိုးကိုဖြတ်သံဃာလေရာအတွင်းထဲကတောက်တည်နေလေရာမဟုတ်လားအဲလိုဆိုတဲ့အခါကျတော့အကုန်လုံးအရိယဘက်၄ခုလောက်ဟာဒီဘုံ၄ခုပေါ့နော်ကာမအာကုသူရဲ့ကာမကုသူရဲ့ယူပကုသူရဲ့အာယပကုသူရဲ့အဲ့ဒါတွေကိုဖြတ်တာမဟုတ်လားမှန်ပါဗျအဲ့ဒါတွေကိုဖြတ်တာဆိုတဲ့အခါကျတော့ကျွတ်တော့အဲ့ဒါတွေကိုအော်ဒီဘက်တွေအရိယဘက်၄မျိုးဟာဒီဘုံ၄မျိုးပေါ့နော်အဖြစ်၄မျိုးပေါ့နော်အဖြစ်အမျိုးအစား၄ခုကိုဖြတ်တာဗျာနော်အဲအဲ့လိုဖြတ်တာဆိုရင်အဖြတ်ခံရမဲ့သံတရားလေတာကိုရေးလေလေမသိနေဖြစ်ပါမလားဗျာဖြစ်ပါဘူးဗျာဖြစ်ဘူးဒါကြောင့်မလို့ဟာအဖြတ်ခံရတဲ့သံတရားတွေဟာထောက်တစ်မျိုးဖြစ်တဲ့ကံထောက်ဟုတ်တယ်လားနောက်ဝိဘက်ထောက်နောက်ကိလေသာထောက်ကိလေသာလည်းပဲအပေကိလေသာတစ်မျိုးနော်အပေဖြစ်ဖို့ကိလေသာတစ်မျိုးအဝိဘက်လည်းပဲအပေဖြစ်ဖို့ဝိဘက်ကတစ်မျိုးကာလည်းပဲအပေဖြစ်ဖို့ကာတစ်မျိုးနော်ကဲအဲ့လိုဆိုတော့တခါအဲကာမဘက်နဲ့သူဂတိလို့ခေါ်ကာမသူဂတိလို့ခေါ်တဲ့လူနတ်ပေါ့နော်အဲလူနတ်ဖြစ်ဖို့ရလူနတ်ဖြစ်တာဒီရောက်ဖို့ရကြတော့လည်းပဲဟောသူကလည်းပဲအဲတောက်တွေပဲမဟုတ်လားကာနေတာလားလို့ပြောဝိဘက်တွေလည်းပဲဟောဂတိကနေနဲ့တူတယ်ကိလေသာတွေကြတော့လည်းဒီဝိဘတ်တွေနဲ့တူတယ်ဟုတ်တယ်ဗလားเนาะအဲ့လိုဖြစ်တဲ့အခါကျတော့ဩ
ဒါတွေကိုဖြုတ်ပြရမှာပေါ့တော့ဒါတွေဖြုတ်ပြီးလဲရမှာပေါ့ဗျာအဲဒါတွေကိုဖြုတ်ပြီးလဲရမှာလို့ဆိုတော့ဒါဒီတောက်တွေမသိလို့ရှိရင်ဒီတန်တရားလဲတာကိုမသိလို့ရှိရင်ဖြုတ်တဲ့လမ်းကြောင်းလည်းမသိဘူးလို့ဆိုရင်ဘယ်လိုလုပ်ဖြုတ်မှာပြုတ်ပါမလားဗျာပြုတ်ပါဘယ်မှမရဘူးသူလုပ်ချင်ရရဘူးအေးဤရောက်တော့ဖြစ်မှာဗျာနော်မှန်ပါအဲ့တော့အဲ့လိုမျိုးလို့မဖြစ်ရလေအောင်တို့ဒီဒီခြားခြားကိုပြောပါဖြစ်မယ်ဟာလို့ပေါ့နော်တခြားတွေဘာမှသိမနေနဲ့ဟိုလာရည်သိတရားတွေသိနေပေါ့ဗျာတခြားတွေဘာမှသိမနေဘဲနဲ့ဒီနေ့တရက်ဆိုရင်တော့တမျိုးပြောပါဖြစ်ပါမယ်ဟာဆိုပြီးတော့ပေါ့နော်မှန်ပါဗျာဩကံကိုကျွတ်တို့တရက်ပြောခဲ့ပြီမှန်ပါဗျာဒီကနေ့ဝိဘက်ကိုတရက်ပြောပြီတပြားကကြာရင်တော့ကိလေသာကိုလည်းတစ်ခါပြောပြအောင်တော့မယ်ဟုတ်ပါဗျာမှန်ပါဗျာအဲနောက်နေ့လောက်ဆိုရင်တော့အရိယတစ္ဆာတဲ့အဖြစ်တွေကိုကျွတ်တော့တရားကြည့်ပြောပြအောင်တော့မယ်နော်အဲ့ဒါတွေကိုအဲ့လိုတိတိကျကျသိသွားပြီဆိုရင်တော့ဘယ်နဲ့ဘယ်နဲ့ဘယ်လိုဆိုခင်ဗျားတို့စက်တာတွေဟာတာတွေလောက်ကြရတော့မှာမဟုတ်လားမှန်ပါဗျာအဲ့လိုလောက်သွားပြီလို့ဆိုရင်တော့ခင်ဗျားတို့ကပြောလို့ဆိုရင်တော့တင်ကြားတယ်ဆိုတာဘာမှမသိတဲ့ဟာတွေမသိတယ်လို့ပြောလို့တင်ကြားရင်တော့လည်းဘာမှမဟုတ်တာပဲဖြစ်မှာပဲမဟုတ်လားမှန်ပါဗျာအဲ့လိုပေါ်တဲ့အာတဲအထုတ်တဲ့ဟာတွေပါဒီဘာအထုတ်တွေလို့ဆိုတော့သူတို့တွေထိုင်ပြီးတော့အသက်ရှူတာပဲအထုတ်နေတာတော့လည်းမဖြစ်ကြဘူးလားဗျာဖြစ်ပါပါဗျာသူတို့ဖြစ်တွေးစရာခေါ်စရာမျောစရာမြင်စရာပြင်ကြားနဲ့တွေးရလားဗျာတော့မဟုတ်ပါဘူးဗျာတော့အဲ့လိုလုပ်ကြတာဗျာတော့မှန်ပါကျွတ်တို့ဗျာတရားထိုက်တယ်ဆိုတာရှိပါဘူးဗျာတမန်ပါဗျာဟုတ်နော်တရားထိုက်တယ်လို့ဆိုတဲ့ဟာမျိုးကျွတ်တို့ဗျာလက်ထက်တော့ဘယ်စကားမှမရှိဘူးဗျာဟုတ်တော့သူကဟောပြောတာပဲရှိတယ်ဟောပြောတာဆိုတော့ဒါဒီလိုဖြစ်နေတာလေအခုခင်ဗျားတို့ကိုကျွတ်တော့ဟောပြောနေတယ်မဟုတ်လားဟောပြောနေတဲ့အခါကျခင်ဗျားတို့စိတ်ထဲမှာလည်းအတိတရားတွေဖြစ်နေတာမဟုတ်ပါဘူးခင်ဗျာဟောတန်တရားဘယ်လိုဖြစ်တာဟာဒီတန်တရားကနေပြီးတော့လေတန်တရားကလည်းအမျိုးမျိုးလေတာအပေသွားဖို့ရံလေတာတစ်မျိုးအဲကာမတုဂတိသွားဖို့ရံတစ်မျိုးအဲယူပသွားဖို့ရံတစ်မျိုးအာယူပသွားဖို့ရံတစ်မျိုးလေပုံကပေါ့ဗျာနော်ဟုတ်ပါဘူးခင်ဗျာအဲလိုဆိုတဲ့အခါကျဒါကခင်ဗျားတို့ဝေစားကြတယ်ဖြစ်သွားပြီครับครับถ้าไทยเนยอยู่เนี่ยยากล่ะไม่ยากหรอกครับเล่นชูราเล่ปัดเนยอยู่เนี่ยละยากป่ะล่ะไม่ยากหรอกครับยากอู้เนาะบ้าไม่คุไม่ยากอู้อ่ะเนาะครับครับเออจอกตูโมรุสิถ้าแต่เนี่ยณีไปแล้วตั้วเตียน่าไล่ด่าเนี่ยตูเลยจอกตูโมผิดตาอีกเนาะโอลีด่าแล้วแม้ตูอ่ะแล้วอายุบ้าโตั้นหยอดด่าแล้วตูไอ้ด้ากูตูอ่ะผุไล่ด่าโอเนาะครับครับเออไอ้ตัวจอกบ้านสวยแล้วไม่เลยจอกบ้านตั้วไล่ด่าเนี่ยทีคราวเนี่ยเตียยากป่ะครับเนาะจอกบ้านบาแล้วสวยလူပဲဥက္ကံလေးပြလူပဲဥက္ကံလေးအတွင်းတော့ဘာရှိတော့ဘာရှိဘူးလေလူပဲဥက္ကံအတွင်းတော့ပါဆိုတော့လူပဲရေလည်းမရှိဘူးရေလည်းရေနွေးလည်းမရှိဘာမရှိဘူးအဲဘာမှမရှိတာကိုကြည့်ရပါဗျာနော်ဘာမှမရှိတာကိုကြည့်ရတဲ့အခါကျတော့ဘာမှမရှိတာဆိုဟုတ်တော့ဘာမှမရှိတာပဲပေါ့လို့ဟောတိပြီပေါ့လားနော်ဟောအဲ့လိုဆိုတဲ့အခါကျတော့သူကဒါအဲ့လောက်ကလေးပြလိုက်တာနဲ့အဲ့သူကတရားရတယ်လို့ဖြစ်သွားရောဗျာနော်ဟုတ်တယ်မလားနော်ကဲဖြစ်လို့တော်ရမလားဗျာနော်အဲ့လိုပဲကိုယ်လေးကြပြတော့လည်းပဲဘာစီဆရာတော့ကြောက်တော့ဘာစီကတော့ဘာလို့ဆိုတော့ तू ကဖောက်တယ်ဘိုင်ကြီးကဖောက်လာတော့ဖောက်တယ်ကဘိုင်ကြီးကပိန်သွားတယ်ကြာပိန်တယ်အဖောက်တယ်ပိန်တယ်ပေါ့နော်ဖောက်တယ်ပိန်တယ်ဆိုဖောက်တာပိန်တာတွေရှူရင်ရှူရရနေပြီကြားလာတဲ့ခါကျဒီဖောက်တာလည်းဘာသုံးကြပါဘူးပိန်တာလည်းဘာသုံးကြပါဘူးねသုံးချလို့မရဘူးဟုတ်လားဘိုင်ကြီးဖောက်လာတာဘာသုံးချလို့မရဘူးဘိုင်ကြီးပိန်သွားလည်းဘာမှသုံးချလို့မရဘူးတဲ့တို့ချလို့ပြရတဲ့အကြီးကြည့်နေရဆိုမကြီးငွေပဲဘူးလားကြီးငွေပါတယ်ခင်ဗျာအဲကြီးငွေလာပြီဆိုတော့တိုင်းလုံနေရတာပြင်းစရာကြီးပါဘာလို့မဟုတ်ဘူးဒါဘာလို့ဒီလိုဖောက်နေရတာတော့ဒါဘာလို့ပိန်သွားတာတော့ ਨੇ သူစဉ်းစားတာပေါ့နော်ပြန်ပါဗျာစဉ်းစားရင်စဉ်းစားရင်ဘာမှရှိတာကြီးရောက်သွားတာဗျာပြန်ပါဗျာဘာမှမရှိတာကြီးရောက်သွားပြီဆိုတော့ तू ကဘာဖြစ်တယ်လဲဆိုတော့ तू ကအနုလောဘညာလို့ဆိုတာမျိုးဖြစ်သွားတာပေါ့ဗျာအဲအနုလောဘညာကြီးရောက်သွားပြီဆိုရင်အနုလောဘညာပရိက္ခာညာဥပ္ပသညာအနုလောဘညာဘုရားဘုညာဟောတော့သုံးမိကြတော့ဟောဘာဖြစ်တာဆိုတော့မကင်မဖြစ်တာဟောသူကတော့မဖြစ်သွားပြီလေဗျာအထုတ်လိုက်တာနော်သောတာပန်ဖြစ်သွားပြီပေါ့ဗျာကဲဒါလို့ဆိုတော့လည်းပဲသူဟာတရက်တရက်နဲ့လည်းသောတာပန်ဖြစ်သွားတာဗျာအဲတကယ်လို့ကသူအထုတ်တာ10ရက်တို့15ရက်တို့တလားတို့ကြာချင်းကြာသူကအဲ့တည်းကိုစိတ်ကမဝင်ဘူးလို့ဆိုလို့ရှင်တော့စိတ်မဝင်ဘာလို့လို့မတတ်ဘူးရဟုတ်နော်စိတ်ဝင်တော့လောက်တာလေးနဲ့စိတ်နဲ့အတူတူဖြစ်သွားပြီဆိုရင်တတ်သွားတာနော်အဲ့လိုပဲဒါဘယ်လို့ဖြစ်ဖြစ်ပါဗျာနော်အဲအဲ့လိုဆိုတော့အစိတ်ပါပါတတ်တာလို့ဆိုရကြစိတ်ဝင်သွားပြီဆိုရင်တကယ်ပဲသူလည်းပဲဘာမှရှိတာကြီးကိုရောက်သွားတော့တာဗျာနော်တဘာမှမရှိတာကြီးရောက်သွားပြီလို့ဆိုရင်တော့သူဒါမဲ့ရပြီဆိုတော့သူ့ကိုဒါတရားဟောလိုက်တော့တာပဲဒီဒီရိတ်တာကိုဆက်ပြီးအာထုတ်ခြင်းလဲအာထုတ်အာပထုတ်ခြင်းလို့ခြင်းလဲပြန်ခြင်းလဲပြန်နေပြီဟောသူတရားဆုံးသွားပြီဟိုရတာ
အဲ့လိုဖြစ်သွားတယ်ကြာအဲ့ဒါကိုသူတို့ကနေပြီးတော့ဘာတရားစလာခေါ်တယ်နော်ခေါ်တာလေးပြောခေါ်တယ်ခေါ်တယ်ပေါ့နော်အဲ့ဒါအဲ့ဒီနော်ရပါလေဉာဏ်စင်အေးဉာဏ်စင်တရားဟောတာနော်အဲ့ဒီကျတော့ဉာဏ်စင်တရားဟောလိုက်တာဉာဏ်စင်တရားဟောတာကိုတိရုကရာကြီးနဲ့ဖတ်တာလေအဲနောက်သူတွေနောက်သူတွေအဲ့လိုမျိုးဖြစ်သွားပြီဆိုတော့သူ့ဉာဏ်စင်ဟောတော့မှာဉာဏ်စင်တရားဟောတော့မယ်လို့ဆိုတဲ့ခါကျဟိုတရားနာမဲ့လူတွေကထိုင်းနေသူကလည်းဒီနားကနေပြီးတော့တရားဟောတယ်ဆိုစပြီးဒါကြဲအလာဘတာလာပါလေးပြောရင်းနဲ့ပြောရင်းကနေပြီးတော့ဟိုတရားမဲ့စီကိုရောက်လာတဲ့ခါဆိုကြာတိရုကရာကြီးကိုခွဲလိုက်သူကမဟောတော့အခုလူတွေလည်းလက်လွာချပြီးတော့တရားနာတယ်ဆိုဘုရားဟောမဟောတာလည်းသူတို့မသိတော့ဘူးတိတ်ကြဟောတယ်မသိတော့ကဲအဲ့လိုကိုလုပ်တာတော့ဟုတ်တော့အဲ့ဒီပန်းလေးအေးတကယ်ကြတော့ကဲကြိုပြောတာလည်းသိများတော့ပါဗျာနော်ကျေပါဗျာသူတို့ကတော့အဲ့ကျွတ်တို့ပြောတာလည်းသိများတော့ပြီဆိုတော့အဓိကခင်ဗျားတို့ပြောချင်တာကတော့ကျွတ်တို့တောင်ကိုပြောတာဟာအရေးပါတယ်နော်မှန်ပါဗျာဘုရားကိုပြောတာလည်းအရေးပါတယ်နော်အဲ့ကိလေသာကိုပြောရလဲရေးပါတိကိုလွဲမတွေ့တိရပါဖြစ်တဲ့အတွက်ဒီနေ့အတွက်ဒါတခုတည်းပြောတာဟုတ်တယ်လားနော်ကံကိုဒီနေ့ပြောတယ်ဝိဘက်ကိုဒီနေ့ပြောတယ်ကိလေသာကိုဒီနေ့ပြောတယ်အဲ့ပြောတာလည်းတစ်ခါပဲကြားဟုတ်တာဆိုတော့မှတ်မိခြင်းလည်းမှတ်မိမယ်မှတ်မိခြင်းမှလည်းမှတ်မိမယ်ဟုတ်တယ်လားနော်မှန်ပါဗျာအဲ့လိုဆိုတော့တကယ်မှတ်မိမှခင်ဗျားတို့လည်းပဲအဲဒီကံဆိုတာဘာလို့တိတယ်ဟာခင်ဗျားတို့ပိုက်သွားမယ်နော်မှန်ပါဗျာဒီဘက်ဘာလို့တိတယ်ဆိုတော့ခင်ဗျားတို့ကပွားလဲပွားရမှာပေါ့နော်အဲပိုက်သွားမယ်ပိုက်သွားပြီဆိုရင်ခင်ဗျားတန်တရားတိတော့မှာမဟုတ်လားမှန်ပါဗျာတန်တရားတိသွားရင်တော့ဟာဒီတန်တရားလဲလို့မဖြစ်ဘူးဟာဒီတန်တရားလဲလို့မဖြစ်ဘူးဆိုရင်တော့ဒီတန်တရားဖြတ်ဖို့ရအတွက်ဘာလို့လဲတို့အရိယပဲလို့ရပဲဆိုတော့အဲ့ပါလေသူလုတော့မှာမဟုတ်လားသူပွားတော့မှာပေါ့ဗျာနော်လုတယ်ဆိုတာကတော့ဘာကြီးဘယ်လိုကြီးတရားထိုင်တရားလည်းမဟုတ်ဘူးဘာကြီးကြုံကြုံထိုင်လို့ဘာကြီးခြေတော်ကြီးချလို့ရလဲထိုင်တော့မဟုတ်တော့အဲ့ကျဲအဲ့နေပါပေါ့ဗျာတော့လှုပ်လှုပ်ချင်းလှုပ်လှုပ်ရင်းနဲ့လည်းသူတွေးမှာပေါ့ဟုတ်လားခမင်းချက်တယ်တွေးချက်ရင်းနဲ့လည်းတွေးလို့ရတာပဲအဲခမင်းချက်လည်းမပြတ်ပါဘူးတော့အဲ့လိုပဲယုံနေကံနေပါလှုပ်လှုပ်ပဲသူလှုပ်တာမပြတ်ပါဘူးဗျာတော့အဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒါနောက်ဆုံးပေးကြရဲ့ဟောဒီဟောချက်ကိုတကယ်သာကိုယ်စိတ်ထဲကနေပြီးကြပြောက်ပြီးမသွားအောင်ကိုယ်စိတ်ထဲမှာဝင်ပြီးနေအောင်လုပ်နိုင်ရင်အဲ့လိုဘာဖြစ်သွားမလဲလို့ဆိုလို့ရှိရင်တော့ခင်ဗျားတို့ကိုယ်တိုင်လည်းပဲတကယ်ဘုရားရဲ့ဥပဒကာတွေဖြစ်မယ်ဥပဒကီတွေလည်းဖြစ်မယ်ဟုတ်တယ်လားနော်အဲ့လိုဖြစ်တာအတင်လည်းမကတော့ပဲခင်ဗျားတို့သိထားတဲ့အကံကိုသူများလည်းခင်ဗျားတို့ပြောတတ်မယ်ခင်ဗျားတို့သိထားတဲ့ဝိဘတ်တေကိလေသာတွေကိုလည်းဟောသူများလည်းတိအောင်ပြောနိုင်မယ်ဟုတ်တယ်လားခင်ဗျားတို့သိထားတဲ့အရိယာမဲ့လည်းဟောသူများတွေတိအောင်ပြောနိုင်မယ်ဟာငါတို့သိတာငါတို့တယောက်ထဲတည်းပြီးသွားတာပေါ့ကွာအလုံးဒီကိုကိုပြန့်သွားအောင်လုပ်နိုင်တာပေါ့နော်တင်ပါဗျာဟာတို့တယောက်ထဲတည်းလို့ဘာလို့ပါတော့လို့မမှတ်နဲ့နော်တင်ပါကိုတည်ရင်ညာနေလူလည်းတည်ပါပဲကျုပ်တွေကျုပ်တယောက်ထဲတည်တာနော်တင်ပါကျုပ်တယောက်ထဲတည်တာတော့ကျုပ်ဖျားစီရနေပြီးတော့မတော်တဆရတာလို့ပြောပါဗျာနော်တင်ပါဗျာအဲဖျားစီရရှိဘွားနောက်ဘွားဖျားမယူဘူးပြောတဲ့ဟာလေးကိုကျုပ်ကလိုက်မယူဘဲနေတာလေးနဲ့ပဲကြည့်ရောက်လာတာဗျာမှန်ပါဗျာဒါပွားလိုက်လို့ရောက်လာတာပေါ့မှန်ပါဗျာအဲပွားလိုက်လို့ရောက်လာပြီဆိုတော့ကျုပ်တယောက်တည်းကနေပြီးဟောခင်ဗျားတို့တွေဖြစ်လာရောခင်ဗျားတို့တယောက်တည်းတည်တာလည်းပဲကျုပ်တည်တယ်လို့ဆိုတော့လည်းရောက်သွားပြီဆိုရင်ခင်ဗျားတို့လည်းခင်ဗျားတို့တွေပြီးလို့ရပါမလားဗျာမရပါဘူးဗျာအဲလိုတယောက်ကစားတရားလည်းဖြစ်ပါမို့လားဖြစ်ပါပါဗျာအေးခင်ဗျားတို့ပြောပြလိုက်လို့တည်တယ်တရားတည်းကတယောက်ကလည်းပဲနောက်ထပ်တရားလည်းမဖြစ်ဘူးလို့ပြောနိုင်ဘူးမို့လားဒီလိုချင်းတော့တလောကလုံးလွတ်မြောက်ဖို့ငြိမ်းချမ်းဖို့ရအတွက်အော်ဒီတရားတကယ်ကိုအကျိုးများတဲ့ဟာလို့ဆိုပြီးသကလားအဲအကျိုးများနိုင်ဖို့ရအတွက်ဒီတရားကိုခင်ဗျားတို့လည်းပြောတယ်လို့ပြောရပါတော့နော်မှန်ပါဗျာကဲကျုပ်ပြောတဲ့စကားများစွာပါရှင်းတော့ရတော့မနိုင်ရှိတော့လဲ7/10/10ဟုတ်ပြီအခုပြောတဲ့စကားလေးလည်းခင်ဗျားတို့ကြားတာဝန်တာကြပြန်လို့ထင်ပါတယ်နော်ကဲဝန်တာတာကိုဝန်တာကြတယ်ဆိုဝန်တာတဲ့အတန်ကလေးပြုပြီးတော့ဗျာညီကုန်းချုပ်ကြတော့ဆိုဗျာအဲဒီလိုဝတ်သွားတယ်ခင်ဗျားတို့ပြောတဲ့အတွက်နော်ဘယ်နဲ့တော့ချက်ရတာပါလဲချောင်းနားရအောင်ဘုံညော့ခလာအောင်ညော့ဟဲ့ခင်ဗျာဒီကဖုန်းကြီးယူသွားပါအောင်ဟုတ်ဟုတ်လည်းနေတယ်ကိုရတယ်ဟုတ်ရတယ်ဟုတ်အင်းနေတယ်လည်းပေါ့ရတယ်ဟုတ်ပါရဲ့ဟုတ်ကဲ့
Hay horas que ahora me toco, me toco un hombre y a la iglesia, ya, cúdeme con, cúdeme y a la iglesia,阿姨我们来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 阿姨我们
်ပါ။